တကားဒီမှာလည်းဒီမှာများသောအားဖြင့်တရားထုတ်ကြတဲ့လူတွေဆိုတာအရင်လည်းပဲတွေ့ဘူးလို့ပြောဘူးလို့မှတ်မိပါတယ်နော်အဲ့တော့တရားကိုအမြဲတမ်းအားထုတ်နေရမှာဒီလောကပြီးသွားတယ်လို့မရှိဘူးနေ့တိုင်းအားထုတ်နေရမှာကိုယ့်ဘဝမှာဖြစ်နေတဲ့လောကဓာတ်တရားတွေအကုန်လုံးကိုတရားသတိနဲ့ကြည့်ပြီးတော့နေသွားရမှာနော်အဲ့တော့ဒီနေ့ပြောခြင်းတဲ့လောကဓာတ်တရားတစ်ခုနော်လောကဓာတ်ဆိုတော့အကောင်းလဲလောကဓာတ်မယ်နော်အဆိုးလဲလောကဓာတ်မယ်များသောအားဖြင့်တော့အဆိုးကိုလောကဓာတ်လို့ပြောကြတာများတယ်နော်အကောင်းနဲ့ကြုံတဲ့ခါကျတော့ငါမှလောကဓာတ်လေးနဲ့ကြုံနေရပါတယ်လို့မပြောကြဘူးမထင်ဘူးအကောင်းကလောကဓာတ်လို့နော်ဒါပေမဲ့ဒီနေ့ပြောခြင်းတဲ့လောကဓာတ်ကအဆိုးလောကဓာတ်ဖြစ်ပါတယ်နော်အဲ့တော့ဘဝမှာတွေ့နေကြုံနေရတာတွေကအဆိုးတွေတော်တော်များပါတယ်နော်အဲ့ဒါကိုသတိနဲ့ဉာဏ်နဲ့ကြည့်ပြီးတော့သိပြီးတော့နေတတ်မယ်ဆိုရင်တော့အဲ့ဒီအဆိုးတွေရဲ့ဒဏ်ချက်ကိုခံရတာတက်တာပဲလို့နော်အဲ့တော့ဒီနေ့ပြောခြင်းတဲ့လောကဓာတ်ကလောကဓာတ်၈ပါးတဲ့ကရသောအရသောဆိုတဲ့လောကဓာတ်တရားပါနော်အဲ့တော့အပေါင်းဖော်အချွေရန်ရှိခြင်းနဲ့အပေါင်းဖော်အချွေရန်မရှိခြင်းနော်ဒီအကြောင်းအရာကိုလည်းအရင်လည်းပဲခဏခဏပြောဦးတယ်နောက်ခါမှအခုလည်းကြုံနေရပါပြီနော်နောက်တစ်ခေတ်မှာလူတွေတွေ့ကြုံရမယ့်ဒုက္ခတွေထဲမှာအကြီးဆုံးဒုက္ခကဘာဖြစ်မလဲဆိုတော့အပေါင်းဖော်မရှိခြင်းနော်အချွေရန်မရှိခြင်းလူတွေကကြာလီများလာနေတာလောကကြီးမှာနော်လူဥယျာဉ်များလာသလောက်လူတွေကပို့ပြီးတော့အဖော်မဲ့တယ်လို့ဖြစ်လာတယ်အပျော်ပါးတွေလည်းပဲအခုခေတ်မှာအင်မတန်များလာတယ်အဲ့ဒီအပျော်ပါးတွေများလာသလောက်အဖော်လည်းပို့ပြီးတော့မဲ့လာတယ်အဲ့လိုတွေ့ရတယ်နော်အနောက်နိုင်ငံမှာတော့ဒီလိုအခက်အခဲတွေကိုသူတို့တွေ့ကြုံနေကြတာတော်တော်လေးကြာနေပါပြီအဲ့ဒီအနောက်နိုင်ငံကပညာရှင်တချို့ကလည်းပဲဒီဒုက္ခဒီအခက်အခဲကိုဘယ်လိုဖြေရှင်းရမလဲဆိုတာသူတို့နီးလန်းနေတော့ရှားပါတယ်နော်အထက်လျောက်လဲသူတို့ပြောပြတဲ့နီးလန်းတွေဟာကောင်းလဲကောင်းပါတယ်သို့တော့ပြည့်စုံတယ်လို့တော့မရှိဘူးနော်ဘယ်တော့မှမပြည့်စုံဘူးကောင်းပါတယ်သူတို့စီကလည်းနီးယူရမှာနော်အဲ့တော့ဘုံဘုံငယ်ငယ်တုန်းကဖတ်ဘူးတဲ့စာအုပ်လေးတစ်ခုတော့ရှိတယ်စာအုပ်နာမည်က My Crowded Loneliness နော်တခါတော့အဲ့ဒီအကြောင်းလေးနည်းနည်းတော့ပြောဦးပါတယ်နော် My Crowded Loneliness My Loneliness လို့ပြောတာမဟုတ်ဘူးနော်အတိတ်ပဲမတူဘူး My Loneliness ဆိုရင်အတိတ်ပဲကငါရဲ့အထီးကျန်ဘဝလို့ဒီလိုအတိတ်ပဲကောက်လို့ရတယ်နော် My Crowded Loneliness ဆိုတာကျတော့အတိတ်ပဲဘယ်လိုကောက်မလဲလူတွေအများကြီးကြားထဲမှာနေရပြီးမှအထီးကျန်ဖြစ်နေတဲ့ဘဝလို့အတိတ်ပဲပေါက်တယ်အမတန်စဉ်းစားဖို့ကောင်းတယ်နော်လူမရှိလို့အထီးကျန်ဖြစ်တာမဟုတ်ဘူးနော်ကိုယ်အနားမှာဘယ်သူမှမရှိလို့အထီးကျန်ဖြစ်တာမဟုတ်ဘူးကိုယ်အနားမှာလူတွေအများကြီးရှိနေပေမဲ့လည်းပဲကိုယ်အထီးကျန်တကူတည်းအဖော်မဲ့ဖြစ်နေတတ်ပါတယ်နော်အဲ့ဒါကိုတော်တော်လေးစဉ်းစားစေခြင်းတယ်ပြီးတော့အနောက်နိုင်ငံပညာရှင်များပြောတာကိုလည်းပဲထည့်စဉ်းစားစေခြင်းတယ်မြတ်စွာဘုရားဟောတဲ့တတိပဋ္ဌာန်နည်းနဲ့လည်းပဲဒါကိုဘယ်လိုရင်ဆိုင်မလဲဘယ်လိုဖြေရှင်းမလဲဆိုတာကိုစဉ်းစားစေခြင်းတယ်လက်တွေ့နဲ့လုပ်ကြည့်စေခြင်းတယ်နော်အဲ့တော့အပေါင်းဖော်မဲ့ခြင်းဆိုတာကိုအင်္ဂလိပ်လိုဘယ်လိုပြောမလဲအခုနပြောသလိုပဲနော် loneliness နော်အဖော်မရှိတာအဲ့တော့ strange but true you can be lonely in a crowd နော်ခုနစကားအဓိပ္ပာယ်အတိုင်းပဲပြောလိုက်ရင်တော့ထူးဆန်းတယ်လို့ထင်ရမယ်နော်လူတွေအများကြီးကြားထဲမှာနေရပေမဲ့သင်ဟာအဖော်မဲ့တဲ့သူဖြစ်နေနိုင်တယ်တဲ့နော်အဲ့တော့ခေါင်းတငင်းငင်းနဲ့တချို့လည်းစဉ်းစားနေကြတယ်နည်းနည်းတော့ကြုံဘူးကြမှာပါနော်ဘသူဖြစ်ဖြစ်အနည်းနဲ့အများအဖော်မဲ့တယ်လို့အထီးကျန်ဖြစ်နေတယ်လို့မျိုးဟာကြုံတွေ့ရတတ်ပါတယ်နော် You can be busy and caught up in a hurried pace နော်တချို့လူတွေကအလုပ်သိမ့်များတယ်အဲ့တော့ဘာမဆို तू ကခတ်တုတ်နဲ့မြန်ပဲသွားတယ်မြန်ပြောတယ်မြန်စားတယ်မြန်လုပ်တယ်သူ့မှာသူ့အနားကိုရောက်လာတဲ့လူတယောက်ကိုအေးဆေးဆေးအာယုံပြုဖို့အဲ့ဒီလူပြောတာကိုအေးဆေးဆေးစဉ်းစားဖို့အဲ့ဒီလူကိုကိုယ်စိတ်ထဲကဘာပြောကျင်တယ်ဆိုတာစဉ်းစားပြီးတော့ပြန်ပြောဖို့ရအချိန်မရှိဘူးနော်အဲ့တော့အခုခေတ်ကအလုတ်ကအင်တန်များလာတဲ့ခေတ်ဖြစ်တယ်အပျော်ပါးကလည်းအင်တန်များတဲ့ခေတ်ဖြစ်တော့လူတွေမှာလူချင်းဆက်ဆံရေးမှာအချိန်ကရော့သွားနေတယ်နော်အနောက်နိုင်ငံမှာဆိုရင်မိဘနဲ့သားသမီးစကားပြောခြင်းကတနေ့မှမိနစ်20လောက်ပဲရှိတယ်နော်အချိန်တစ်ဖြည်းဖြည်းနည်းသွားတာနော် human contact ကတဖြည်းဖြည်းနည်းသွားနေတယ်နော်အဲ့တော့အဖော်ဆိုတာဘယ်လိုဟာမျိုးအဖော်ခေါ်မလဲလို့နော်ကိုယ်စိတ်ထဲမှာဘာတွေခံစားနေရတယ်ဆိုတာကိုသိတဲ့သူနော်ကိုချင်းစာနိုင်တဲ့သူကိုနားလည်တဲ့သူနော်
နားလေတယ်ဆိုတာလည်းပဲအကောင်းကအဆိုးကနားလေမှနားလေတယ်လို့ခေါ်နိုင်တယ်နော်ကိုယ့်ရဲ့အားနည်းချက်တွေပါအပါဝင်အကုန်လုံးကိုနားလေမှပဲနားလေတယ်လို့ခေါ်နိုင်တယ်နော်ကိုယ့်ကိုအပြစ်မတင်တဲ့သူမဝေဖန်မရှုံချတဲ့သူအပြစ်မတင်တဲ့သူဆိုတဲ့အဓိပ္ပာယ်ကကိုယ့်ရဲ့ချွင်းချက်ကိုစေနာမေတ္တာနဲ့မထောက်ပြဘူးလို့မဆိုလိုဘူးနော်အပြစ်မရှာတဲ့သူလို့ပြောရင်ပိုကောင်းမယ်နော်အပြစ်မရှိအပြစ်ရှာတတ်တယ်အပြစ်အသေးသေးလေးကိုပုံကြီးချက်တတ်တယ်ဒီလိုတွေဖြစ်တတ်တာ哦အဲ့ဒါလို့မလုပ်တတ်ဘူးနော်တခုခုချွင်းချက်အမှားတွေပါလေရှိရင်တောင်မှအဲ့ဒါကိုချင်းစာပြီးတော့နားလည်ဖို့ကြိုးစားတယ်နော်ငါသူ့နေရာမှာနေရရင်ဘယ်နဲ့များနေမလဲအဲ့လိုကိုချင်းစာတတ်တယ်နော်ကိုယ်စကားကိုတိတိကျကျနားထောင်တယ်စုံအောင်နားထောင်တယ်နော်အဓိပ္ပာယ်ကိုလည်းပဲမမှန်ကန်ကန်ကောက်တယ်ဒီချက်တွေတခြားစဉ်းစားဖို့ရနော်အဖော်ဖြစ်ဖို့ရလိုအပ်တဲ့အင်္ဂါရပ်တွေတော်တော်များပါတယ်နော်ကိုယ်အနားမှာထိုင်နေရုံနဲ့ကိုယ်ဖော်လို့ပြောလို့မရအောင်အဲ့တော့ကိုပြောတဲ့စကားကိုမှန်မှန်ကန်ကန်ကိုဆိုလိုတဲ့အဓိပ္ပာယ်တိုင်း तू ကနားလည်မှသာ तू နဲ့ကိုယ်နဲ့အဖော်ဖြစ်နိုင်တယ်ကိုကစကားတစ်ခုပြောတယ် तू က तू လိုအဓိပ္ပာယ်ကောက်တယ်နော်ကိုကအဲ့ဒါကိုငါပြောချင်တဲ့အဓိပ္ပာယ်ကအဲ့လိုမဟုတ်ပါဘူးလို့ပြန်ရှင်းပြရင်တော့မှတချို့ကအဲ့ဒါလည်းမခံဘူး तू ကောက်ချင်တဲ့အဓိပ္ပာယ်ပဲကောက်တယ်နော်ဒီလိုအပြစ်ရှာတဲ့အဓိပ္ပာယ်မျိုးပေါ့အဲ့ဒါမျိုးကိုကောက်တတ်တယ်ဆိုရင်အဲ့ဒီလူနှစ်ယောက်ကအဖော်မဖြစ်နိုင်ဘူးအဲ့လိုတိမ်ထဲမှာအတူတူပင်နေတော့လည်းပဲတယောက်ကိုတယောက်အဓိပ္ပာယ်ကောက်တည်လွဲနေမယ်နော်စကားကိုစွန့်အောင်နားမထောင်ဘူးကိုချင်းမစားဘူးနားမလဲဘူးဆိုတာထက်နားလဲဖို့ကိုမကြိုးစားဘူးဆိုတော့နော်ဒီဘာဖြစ်လို့လဲဆိုတော့ဒီနားလဲတယ်ဆိုတဲ့ကိစ္စဟာရာခိုင်နှုန်းပြည့်ဘယ်တော့မှမဖြစ်နိုင်ဘူးနော်တို့တော့သူ့အောက်တစ်ဆင့်နှိပ်ပြီးတော့ပြောရမယ်ဆိုရင်နားလဲခြင်းစိတ်ရှိတယ်နားလဲဖို့ကြိုးစားတယ်အဲ့ဒါကအတတ်နိုင်ဆုံးလုပ်ရမယ့်ကိစ္စပဲနော်ငါတော့နားတော့မလဲသေးဘူးတို့တော့နားလဲခြင်းတယ်နားလဲဖို့လဲကြိုးစားနေပါတယ်ဆိုရင်ကိုပဲအမတန်တော်လှပြီအဲ့ဒါလောက်ရှိတယ်ဆိုရင်ဒီလူညောက်ကဖော်ဖြစ်လို့ရတယ်နော်ယဉ်နှီးမှုရှိနေတယ်အဲ့တော့ခန္ဓာကိုယ်ချင်းထိပြီးတော့ထိုင်နေပေမဲ့လည်းပဲစိတ်ချင်းတယောက်ကိုတယောက်နားမလဲလို့ရှိရင်တယောက်ကိုတယောက်မသိဘူးလို့ပြောလို့ရတယ်နော်သူ့ကိုလည်းငါမသိငါ့ကိုလည်း तू မသိဒီမသိတဲ့လူညောက်ကဖော်ဖြစ်မလားမဖြစ်နိုင်ဘူးနော်အဲ့တော့ငါ့ကိုသိမှငါနဲ့အဖော်ဖြစ်မယ်နော်ငါ့ကိုသိမှဆိုတာငါဘယ်လိုခံစားနေရလဲဆိုတာကိုပါသိမှနော် feeling ကိုပါထည့်စဉ်းစားမှကိုယ့်ရဲ့ဒီ intellectual ဖြစ်တဲ့အတွေးခေါ်အယူဆလောက်ကိုသိရုံနဲ့မရဘူးနော်ဥပမာပညာရှင်တယောက်က तू ကဆိုပါတော့ physics ပညာရှင်နောက်တစ်ယောက်က math ပညာရှင်ဆိုပါတော့သူတို့နှစ်ယောက်ကဘာသာရပ်ချင်းလည်းနည်းနည်းတော့ဆက်ဆက်မှုရှိနေတော့တယောက်က math အကြောင်းပြောမယ်တယောက်က physics အကြောင်းပြောမယ်ဒါပေမဲ့သူတို့နှစ်ယောက်အဖော်မဖြစ်ဘူးနော်ဘာဖြစ်လို့ဆိုတော့အဲ့ဒါက objective ဖြစ်တဲ့နော်ကိုယ်ဘဝနဲ့ကိုယ်ခံစားချက်နဲ့တကယ်အပြည့်အဝဆက်ဆက်မှုမရှိသေးဘူးနော်တိုးတော်လည်းပဲဒီတဦးကဒီ physics ကိုတန်ဖိုးထားတယ်နောက်တစ်ယောက်က math ကိုတန်ဖိုးထားလို့သူတို့နှစ်ဦးကပညာရှင်ချင်းချင်းပညာကိုတန်ဖိုးထားတဲ့ဆက်ဆံရေးတော့ဖြစ်မယ်နော်ဒါပေမဲ့အဲ့ဒါလောက်နဲ့မလုံလောက်ဘူးနော်သူ့မှာဝန်နေတဲ့ခါလဲရှိမယ်နော်ဘယ်သူဖြစ်ဖြစ်တခါတလေဝန်နေတတ်တယ်ဒါပေမဲ့အဲ့ဒါကိုဟန်နဲ့ဖုံးပြီးတော့နေကြတယ်ငါဝန်နေတာလူမသိစေရအောင်နော်လူသိသွားရင်ငါ့ကိုပြော့ညံ့တဲ့လူလို့ထင်တယ်အဲ့တော့ဟန်နဲ့နေရတယ်လူတွေတက်တွေ့တဲ့ခါမှာဝန်မနေတဲ့အမူအရာနဲ့ပျော်နေတဲ့အမူအရာမျိုးနဲ့ဟန်လုပ်တော့နေတယ်ဟန်လုပ်တော့နေရတာတိတ်လုံးလင်းဖြစ်တာပဲနော်ကိုယ်လူမသိအောင်နေရတာ哦နော်အဲ့ဒါလိုပဲကြောက်တာရှိမယ်အားငယ်တာရှိမယ်တချို့ကိုလုတ်ခဲ့တဲ့ကိစ္စတွေထဲမှာကိုဟာကိုပဲပြန်ပြီးတော့ရှေ့ရတဲ့ကိစ္စမျိုးရှိရင်လည်းရှိမယ်မအောင်မြင်ခဲ့တာတွေဘာတွေရှိရင်ရှိမယ်နော်အဲ့ဒါလိုကိုယ်စိတ်ထဲမှာအားငယ်တာစိုးရင်တာကြောက်တာဝန်းနေတာဒါတွေကိုမသိတဲ့သူနားမလဲသူကိုချင်းမစာနိုင်တဲ့လူအဲ့လိုလူနဲ့အဖော်ဖြစ်နိုင်ဘူးအထူးသဖြင့်တိမ်နဲ့တူတူနေတဲ့လူဆိုရင်ဒါပို့ပြီးတော့အရေးကြီးပါတယ်နော် you feel isolated isolate ဆိုတာကင်းကွာနေတာနော် detached from people လူတွေနဲ့ဆက်ဆံမှုမရှိဘူးနော် uncomfortable in being alone တယောက်တည်းဖြစ်နေတာကိုလည်းပဲနည်းနည်းခါတာခက်နေတယ်နော်စိတ်ထဲမှာနည်းနည်း and painful in facing yourself ပြီးတော့ကိုပြန်ပြီးတော့ရင်ဆိုင်ရတာကိုပဲနည်းနည်းခါခက်တယ်နော်ဒါမျိုးတချို့တော့ခံစားဘူးမှာပါဒီဖုံဖုံနဲ့တိတဲ့လူတယောက်အကြောင်းအရင်နည်းနည်းပြောပြီးတော့ထပ်ပြောချင်တာနော်အဲ့ဒါတော့အမေရိကန်မှာတွေ့ခဲ့တာပါအထူးသဖြင့်ဒီပြဿနာသူတို့နိုင်ငံမှာပိုဖြစ်နေတယ်အခုတော့ရန်ကုန်မှာလည်းပဲတဖြည်းဖြည်းနဲ့ပုံများလာတာကိုသတိထားမိတယ်နော်အဲ့ဒီဒကမာကြီးတယောက်ပေါ့သူကဘုံဘုံတို့ကျောင်းကိုရောက်လာတယ်နော်သူ့ပထမမေးကြည့်တော့ဘာဖြစ်လို့ကျောင်းကိုလာတာလဲလို့မေးကြည့်တော့
သူအိတ်မပြောလို့ပါတဲ့သူပထမဆုံးပြောတဲ့အချက်ကအဲ့ဒါပဲအိတ်မပြောလို့ပါတဲ့အဲ့တော့ကျောင်းကိုလာလို့ရှိရင်ဘုန်းကြီးတွေကအိတ်ပြောတဲ့နီမြန်ပေးမလားလို့ပါတဲ့နော်ရတော့ရပါတယ်စိတ်ကိုငြိမ်းချမ်းအောင်လုပ်တတ်လို့ရှိရင်အိတ်ပြောပါတယ်နော်အိတ်မပြောတဲ့သူကစိတ်မငြိမ်းချမ်းလို့ပါသူစိတ်တွေမှာတောကတွေများနေသူစိတ်ကလှုပ်ရှားမှုတိတ်များနေတယ် agitation တိတ်များနေတယ်နော်အတွေးတွေကိုသူရက်လို့မရဘူးအဲ့တော့အိတ်ရှင်နေပဲမလဲပဲအိတ်လို့မပြောဘူးအဲ့တော့သူ့ပြောပြရတယ်ရပါတယ်နော်စိတ်ကိုငြိမ်းချမ်းအောင်လုပ်လို့ရရင်အိတ်လို့လည်းရပါတယ်လို့အဲ့ဒါနဲ့သူ့ဘဝအကြောင်းနည်းနည်းမေးကြည့်တော့သူ့အမူအရာပြောဆိုအားစနည်းနည်း aggressive ဖြစ်တဲ့အမူအရာမျိုးနည်းနည်းကြမ်းတမ်းတဲ့အမူအရာမျိုးရှိနေတာကိုတွေ့ရတယ်မကျေနပ်မှုတွေတော်တော်များနေတာတွေ့ရတယ်ဒါနဲ့သူ့ကိုပထမတော့သတိပဋ္ဌာန်တရားအခြေခံအားထုတ်ဖို့ပေးလိုက်တယ်ဈဉ္ဉံရှောင်းရင်းနဲ့ဘယ်လိုအားထုတ်ရမလဲနော်ဒါတွေလည်းအရင်လည်းပြောဥပါတယ်ထိုင်နေရင်းနဲ့ဘယ်လိုအားထုတ်ရမလဲစားတော့နေရင်းနဲ့ပဲဘယ်လိုအားထုတ်ရမလဲဆိုတာသူ့ပြောပြတယ်အခြေခံလေးပြီးတော့ဒီအပြင်မေတ္တာပွားပါလို့လည်းပဲသူ့ကိုမေတ္တာပွားနည်းလေးပါပြောပြလိုက်ပါတယ်နော်နောက်တစ်နေ့ကျတော့သူတွေးဖို့ရအချိန်ပေးထားတဲ့အချိန်မှာသူရောက်လာတယ်ရောက်လာတော့သူ့အမေးကြည့်တယ်ဘယ်နဲ့တုန်းတရားထုတ်ရတာအစဉ်ပြေရလားဆိုတော့ဈဉ္ဉံရှောက်ရတာတော့နည်းနည်းလေးသူမှတ်လို့ရပါတယ်တဲ့ထိုင်နေတဲ့အချိန်မှာတော့သူနည်းနည်းမှတ်ရတာခက်တယ်တဲ့နော်စိတ်ကတိတ်မငြိမ်တဲ့သူဆိုတော့ထိုင်နေတဲ့အချိန်မှာဘယ်ရောက်နေမှမသိစိတ်ကတိတ်ပြန့်လို့နေနော်ပြီးတော့သူကြည့်ရတာနည်းနည်းလဲထိုင်းမိုင်းတဲ့အမူအရာလည်းရှိတယ်နောက်မှသိရတာဒီဒကမာကြီးကမွေးရည်စေဝါလည်းနည်းနည်းဆွဲနေတယ်အိတ်ဆေးတို့ဘာလို့လဲဆွဲနေတယ်အဲ့လိုတွေ့ရတာပေါ့နော်မေတ္တာတော့သူပွားလို့မရဘူးတဲ့နော်ဒါနဲ့သူ့ကိုမေးကြည့်တယ်မေတ္တာပွားတာဘာခက်လို့တော့ကိုကိုစမေတ္တာပွားဖို့ပဲလို့နော်ကိုကိုချမ်းသာခြင်းရင်လည်းမဟုတ်ဘူးလားလို့ဆိုတော့ तू ဘာမှမပြောဘူးတိတ်နေတယ်နော်နောက်တော့ဆက်မေးတဲ့ခါကျတော့ကို့အကြောင်းကိုမတွေးကြည့်ဘူးတဲ့ကိုမိတ်ထားခြင်းတယ် तू တယောက်ထဲနေလို့မရဘူးတဲ့တယောက်ထဲနေလိုက်ရင်သူ့အကြောင်း तू ပြန်တွေးမိရင် तू စိတ်ပြက်တယ်တဲ့နော်ကိုမချစ်ဘူးလားဆိုတော့ကိုမချစ်ဘူးတဲ့နော်ကိုချစ်လို့မရဘူးစဉ်းစားကြည့်နော်ဒါနဲ့ तू တဆင့်ထက်ပြီးတော့တခါပြောပြန်တယ်အဲ့လိုဆိုရင်လို့မိဘတို့ဆရာသမားတို့ဘောလို့ဆိုတော့သူ့အဖေကငယ်တုန်းကကလေးကသူနဲ့ကွဲကွာသွားတယ်တဲ့သူ့အဖေက alcoholics တဲ့နော်အရက်ဆွဲနေတဲ့သူတဲ့အလုပ်လည်းကောင်းကောင်းမလုပ်မိသားစုကောင်းကောင်းမထောက်ပံ့ဘူးတဲ့ငယ်တည်းကလည်းကွဲသွားတယ်တဲ့နောက်တော့သူ့အဖေကအဲ့ဒီအရက်ကျွန်းပြီးတော့အသေးကျွန်းပြီးတော့ဆုံးသွားတယ်နော်ငယ်မှာပဲသူ့အမေကအဖေမရှိတဲ့နောက်မှာအလုပ်လုပ်ရတဲ့အတွက်ကြောင့်လည်းပဲသူတို့မောင်နှမတွေကိုဂရုမစိုက်နိုင်ဘူးတဲ့နော်အဲ့တော့သူဟာအဖေရဲ့မေတ္တာလည်းမရဘူးအမေမေတ္တာလည်းမရဘူးပြီးတော့အမေဟာဂရုစိုက်မယ်ဆိုစိုက်နိုင်ပါလျက်နဲ့လည်းပဲတခါတလေသူဟာသူပြောသလိုတတ်တာသလိုပဲနေတယ်တဲ့အဲ့တော့ဒီကလေးတွေကငယ်လေးတွေကဟိုရောက်ဒီရောက်ဖြစ်သွားတယ်နော်သူတို့ဘဝကိုသူတို့အင်မတန်ခက်ကြမ်းတမ်းရုန်းကန်ရန်နေသူဟာသူကြောင်းနေပါလေနေပြီးတော့ဘွဲတော်ရလိုက်သေးတယ်နော်အဲ့တော့အမေကိုမချစ်ဘူးလားဆိုတော့အမေအတန်တောင်မကြားချင်ဘူးတဲ့အဲ့လောက်ထိအောင်ဆိုးတယ်နော်အမေကတယ်လီဖုန်းဆက်လို့ရှိရင်တဲ့တယ်လီဖုန်းကိုနားထောင်တဲ့အခါမှာအမေအတန်ဆိုတာနဲ့တကယ်ပြန်ချလိုက်တာတဲ့ဆက်မပြောဘူးတဲ့နော်ဆရာသမားတွေရောဆိုတော့ဆရာသမားတွေမှလည်းပဲသူချစ်တဲ့သူမရှိဘူးတဲ့တကယ်ချင်းမိတ်ဆွေတွေမှာရောလို့မေးကြည့်တော့ဒါလည်းပဲတွေးလို့ကြုံလို့ဒါတယောက်နဲ့တယောက်ဆက်ဆံနေရတာပါတဲ့ဘယ်သူမှတကယ်ချစ်တယ်ဆိုတာမရှိဘူးတဲ့ဒါနဲ့ဒီဖုန်းကလည်းတော်တော်စိတ်ညစ်သွားတယ်ဘယ်လို့မှပြောလို့မရတော့သူ့ကိုတစ်ခုတတ်ပြောလဲသူကမရဘူးနောက်တစ်ခုပြောလဲမရဘူးနောက်တစ်ခုပြောလဲမရဘူးလုံးဝမရဘူးနော်မရတဲ့ခါကျတော့နောက်ဆုံးတော့ဟိုပုံမလင်းလင်းပြောမယ်နော်လို့လူဆိုတာကိုယ့်ကိုယ်အချစ်ဆုံးလို့ဘုရားဟောလဲရှိတယ်ကြားလဲကြားဘူးလေလို့နော်စာရီပေမှာလဲစာရီပေတွေထဲမှာလဲဖတ်ဘူးတယ်လို့ကိုယ့်အကူလည်းပဲဒီလိုပဲခံစားရတယ်လို့နော်အဲ့တော့ဒီလောက်တော်တွေများတဲ့လောကကြီးထဲမှာတယောက်ကိုမှမချစ်ဘူးဆိုတာကိုတော့လို့ဒီတစ်ခါကြားဘူးတာပထမဦးဆုံးပါပဲအပြစ်တင်တယ်လို့တော့မထင်ပါနဲ့နော်လို့တကယ်အံ့ဩလို့ပါနော်အဲ့တော့ तू ကလည်းစိတ်မကောင်းဘူးပေါ့လေနော် तू က तू စဉ်းစားနေပြီးတော့ तू ချစ်တာတူတော့ရှိတယ်တဲ့ဘယ်သူတော့လို့မေးကြည့်တော့ तू တငယ်ချင်းရဲ့ခွေးတဲ့ तू ခွေးလည်းမဟုတ်ဘူးနော် तू ကိုယ်ပိုင်ခွေးလည်းမရှိဘူးကြောင်လည်းမရှိဘူးဘာမှမရှိဘူး तू နဲ့အတူတူအိမ်တိမ်မှာစက်တူငှားပြီးတော့နေတယ်နော်အဲ့ဒီငှားနေတဲ့အဖော်ရဲ့ခွေးလေးတကောင်တဲ့ခွေးနာမည်လည်း wolf တဲ့နော်အဲ့ဒီခွေးလေးတော့ तू ချစ်တယ်တဲ့ဒီခွေးနဲ့ကစားရရင် तू ပျော်တယ်တဲ့နော်အဲ့တော့တလောကလုံးမှာကိုယ့်ကိုယ်လည်းမချစ်ဘူးတခြားဘယ်သူမှလည်းမချစ်ဘူးနော်ချစ်စရာဆိုလို့ဒီခွေးလေးတကောင်ပဲရှိတဲ့သူရဲ့ loneliness ကိုစဉ်းစားကြည့်စမ်းပါ तू ဘယ်လောက်အဖော်မဲ့နေပြီးအထီးကျန်တကူတည်းဖြစ်နေမလဲဘယ်လောက်သနာစရာကောင်းမလဲလို့နော်ဒါပေမဲ့သူတို့နဲ့ဖြတ်ပြောလိုက်ရင်
အဲ့ဒီကမကြီးကတရားကိုတော်တော်ကြိုးစားအထုတ်ပါတယ်နော်9လလောက်6လလောက်သူကြိုးစားအထုတ်တဲ့နောက်မှာသူအရက်တွေမွေးရစေဝါတွေအိတ်ဆေးတွေအကုန်ပြတ်သွားတယ်နော်သူငင်းငင်းချမ်းချမ်းအိပ်ပျော်လာတယ်သူစိတ်ထဲမှာကြည်လင်မှုအေးချမ်းမှုရှိလာတယ်နော်အဲ့တော့ကိုယ်စိတ်ထဲမှာကြည်လင်မှုအေးချမ်းမှုရှိလာတဲ့အတွက်ကြောင့်ဘယ်လိုဖြစ်လာလဲဆိုတော့သူအမေအကြောင်းကိုပြန်တွေးတဲ့အခါအမေကိုသူတနာလာတယ်နော်သူ့အမေကငငယ်ငယ်ရွယ်နဲ့ယောက်ျားနဲ့ကွဲသွားတယ်မုတ်ဆိုးမှဖြစ်သွားတယ်နော်သူတယောက်တည်းဒီကလေးတွေနဲ့သူ့ဘဝကိုသူယုံကန်ရတယ်နော်မခံနဲ့တော့လဲသူ့ဟာသူစိတ်ပြေရပြေကြောင်းလည်းပဲတခြားနည်းနဲ့လည်းလုံမှာပေါ့ဒီကလေးတွေကိုသိခရီးမဆိုင်နိုင်ခဲ့ဘူးနော်အဲ့တော့အမေစိတ်ထဲမှာဘယ်လိုများခံစားခဲ့ရမလဲဆိုတာတွေးပြီးတော့သူနည်းနည်းကိုချင်းစားပြီးတော့တနာသွားတယ်တဲ့အဲ့နောက်မှာအမေကတယ်လီဖုန်းဆက်ရင်သူအေးအေးစကားပြန်ပြောတယ်နောက်တော့အဲ့ဒီအမေနဲ့လည်းအတွေ့ခံတယ်အရင်တော့ဆိုလုံးဝအတွေ့မခံဘူးဘယ်လောက်ထိအောင်ဆိုးလဲဆိုရင်သူ့အမေကသူ့စီလာခြင်းတာနော်အမေကြီးခင်ဗျာအသက်ကြီးတော့သမီးကိုနည်းနည်းပိုချစ်တက်လာတယ်ဆိုပါတော့နော်ငယ်ငယ်တုန်းကတော့သူလည်းငယ်ရွယ်တုန်းသူ့လောကဓာတ်နဲ့သူ့ဒုက္ခနဲ့သူဆိုတော့သမီးတွေကိုလည်းသူတိတ်ခီးမဆိုင်နိုင်ခဲ့ဘူးနော်ကြီးလာတဲ့ခါကျတော့ဒီသမီးကိုသူပိုချစ်လာတယ်သမီးနဲ့တွေ့ခြင်းနဲ့သမီးနဲ့နေခြင်းနဲ့ဒါပေမဲ့သမီးကလုံးဝလည်းမခံဘူးဘယ်လောက်ထိအောင်ပြောလဲဆိုတော့အမေလာခဲ့ရင်တဲ့ဘေးဘရစ်ဘောကနေခုံချပြီးတော့ကိုယ့်ကိုသေလိုက်မယ်မလာနဲ့နော်သူ့အမေကသူ့စီလာရင်သူ့ကိုသူတတ်သေပလိုက်မှာအဲ့ဒါလောက်ထိအောင်သူ့ရဲ့ခံစားချက်ကနော်နာကြီးနေတာပြင်းထန်တယ်နော်အခုတော့အဲ့ဒီအမေကိုသူတနာလာတယ်အဲ့တော့သူ့အမေနဲ့စကားပြောလို့အဆင်ပြေတဲ့ခါကျတော့တွေးဖို့သူတို့အချင်းချက်လုပ်တယ်တွေးဆိုဒီနေ့ချက်ချင်းတွေးလို့မရအောင်နော်သူ့မှာမောင်တယောက်လည်းရှိတာအောင်အဲ့ဒါလည်းသူ့မေးကြည့်တယ်အဲ့ဒီမောင်ဘယ်မှာနေလဲဆိုတော့ဝါရှင်တန်မှာနေတယ်တဲ့သူဘာလုပ်နေလဲတဲ့ဆိုတော့မသိဘူးတဲ့အဲ့ဒါစာမရေးဘူးလားဆိုမရေးဘူးတဲ့တစ်နှစ်မှတစ်ခါလောက်တော့ခရစ်စမတ်တို့ဘာလို့ကြာရင်တော့တွေးတတ်တယ်တဲ့ဘာလုပ်နေတယ်ဘယ်မှာနေတယ်ဆိုတာ तू မသိဘူးဘလောက်ကင်းကွာလဲဆိုတာကြည့်ဖို့ရနော်အဲ့ဒါလို့သူတို့အနောက်နိုင်ငံရဲ့ lifestyle ကဒီလိုဖြစ်လာတယ်နော်အခုဗမာပြည်မှာလည်းပဲနည်းနည်းအဲ့လိုဖြစ်လာနေတာကိုတွေ့ရတယ်နောက်မှတဖြည်းဖြည်းဖြည့်ပြီးတော့ပြည့်စုံအောင်ပြောချင်ပါတယ်ဒီကိစ္စကိုပေါ့ပေါ့တန်တန်သဘောမထားဘူးလေးလေးနဲ့စဉ်းစားဖို့ရနော်အဲ့တော့အခုနောက်လို့သူ့စိတ်ထဲမှာတရားအထုတ်လို့နည်းနည်းငြိမ်းချမ်းမှုရှိလာတဲ့ခါကျတော့ तू တနာတတ်လာတယ် तू ချစ်တတ်လာတယ် तू ကိုချင်းစာတတ်လာတယ်နော်အဲ့တော့သူ့စိတ်ထဲမှာအဲ့လိုဖြစ်တဲ့နဲ့ကိုပဲသူ့ရဲ့ loneliness ကတက်တာလာတယ်နော်သူ့တငယ်ချင်းတွေ तू ပိုချစ်လာတယ်သူ့တငယ်ချင်းတွေထဲမှာလည်းတော်တော်များများမွေးရစေပါဆွဲရတယ်နော်အဲ့တော့အဲ့ဒီတငယ်ချင်းတွေမွေးရစေပါတော့အရက်တို့ပြတ်အောင်လဲ तू စူးစမ်းတယ်လှုပ်ပေးတယ်အဲ့တော့နောက်ပိုင်းကျတော့အဲ့ဒီအမေနဲ့မောင်နဲ့သူနဲ့တနေရာမှာစုံမိကြတယ်တဖြည်းဖြည်းတော့ပို့ပြီးတော့တယောက်ကိုတယောက်ဟိုနားလေလာတယ်ခွင့်လွတ်နိုင်လာတယ်ယဉ်နှီးလာတယ်နော်ဒီလိုနဲ့ပဲ loneliness ကတက်လာတယ်အဲ့တော့ပြောချင်တာကတချို့လူတွေကကိုယ့်ကိုယ်တောင်းမှမချစ်ဘူးတဲ့အဲ့ဒါတကယ်ရှိပါတယ်နော်ကိုယ့်အကြောင်းကိုမေ့ထားခြင်းတဲ့လူတွေ you may even hate yourself ကိုယ့်ကိုယ်မုန်းတဲ့လူတောင်ရှိတယ်တဲ့ဘာဖြစ်လို့လဲဆိုတော့စဉ်းစားဖို့ရနော်များသောအားဖြင့်ကိုယ့်ကိုယ်မုန်းတယ်ဆိုတာကကိုယ့်ဘဝကိုမကျေနပ်တာပဲကိုယ်တိုင်ကမသိတော်တာတွေမှားနေတာတွေလှုပ်ထားတဲ့လူကကိုယ့်ကိုယ်ပို့ပြီးတော့မကျေနပ်မှုဖြစ်တယ်ကိုယ့်ကိုယ်မချစ်ဘူးသူတစ်ပါးကိုလည်းမချစ်ရင်လည်းပဲဒီလိုပဲဖြစ်တတ်တာပဲနော်အဲ့တော့ you may even hate yourself and find you are poor company နော် poor company ဆိုတာကသူတစ်ပါးနဲ့တွေ့ရတဲ့အခါမှာကိုကသူ့အတွက်အဖော်ကောင်းမဖြစ်ဘူးမိတ်ဆွေမဖြစ်ဘူးနော်တချို့လူတွေကအဲ့လိုပဲသူတစ်ပါးကိုရင်းနှီးပုံမလင်းလင်းမပြောဆိုတတ်ဘူးမဆက်ဆံတတ်ဘူးမဆက်ဆံခြင်းဘူးနော်မယုံကြည်ဘူးစိတ်မချဘူးအဲ့လိုလည်းဖြစ်တတ်တယ်အဲ့လိုဖြစ်တဲ့လူတချို့ဒီရန်ကုန်မှာရှိလို့သူတို့ရဲ့ဘဝကိုတေချာလေးလာကြည့်တဲ့အခါမှာသူတို့ကိုကြီးပဲအပြစ်တင်လို့တော့မရတာတွေ့ရတယ်နော်ဥပမာကလေးတယောက်ဆိုရင်ငယ်လေးတည်းကသူကညီကောင်မနှမလည်းနဲတယ်မိဘကလည်းအမှုထမ်းဆိုတော့သူ့အဖေကဟိုပြောင်းဒီပြောင်းခဏခဏပြောင်းရတယ်တော်ကြရင်သူ့အဖေကပြောင်းသွားပြီတော်ကြသူ့အမေကလိုက်သွားတယ်သူကဒီမှာအတော်တို့ဘာလို့စသည်ဖြစ်ပေါ်တယ်အဲ့ဒါလို့ဆွေမျိုးတွေနဲ့ပဲကြံရင်ညစ်ခဲ့တာများတယ်နော်အဲ့ဒီအတော်တယောက်ကလည်းပဲသားသမီးတယောက်မှမရှိဘူးကျွန်တော်သူ့မှာကစားပေါ်မရှိဘူးတယောက်တည်းပဲနေရတာများတယ်နော်အယုတ်ကလေးနဲ့ပဲကစားရတယ်နောက်ဒီလိုနဲ့ပဲသူ့မိဘတွေနောက်ကိုပြန်လိုက်သွားတဲ့ခါလည်းရှိတယ်လိုက်သွားပြီမဲ့လည်းပဲမိဘနဲ့တိတ်မရင်းနှီးဘူးကြီးလာထိအောင်အရွယ်ထိအောင်ဘယ်သူမှမရင်းနှီးဘူးအခုအတက်တော်တော်ကြီးနေပြီသူ့မှာတကယ်ချင်းတယောက်မှမရှိဘူးနော်ဒါတွေမကဘူးသူကဘသူ့ကိုဖြစ်ဖြစ်အပြစ်သိမ့်မြင်တတ်တယ်အကောင်းပြောလို့မရှိဘူးအဲ့ဒါသူ့အမေကြီးတော့လည်းတယောက်လို့ပြောလဲဆိုတော့အဲ့ဒါအတော်စီကရတာပါတဲ့သူ့အတော်ဟာဘသူ့ကိုမှအကောင်းမမြင်တတ်ဘူးဘသူ့မှမယုံဘူးတဲ့လူများအကြောင်းပြောလိုက်ရင်အမြဲတမ်းအဲ့ဒီလူမကောင်းကြောင်းပဲပြောလို့ရှိတယ်ကူးဆက်တာကြည့်နော်သဘောထားတွေကူးဆက်တာနော်အဲ့တော့ကလေးငယ်ငယ်လေးတွေကိုအများကိုချစ်တတ်အောင်ခင်တတ်အောင်သင်ပေးရမယ်ငယ်ငယ်လေးတွေကနော်ဥပမာကလေးအရွယ်တူချင်းချင်းဆိုရင်
ကစားရမယ်ကစားစရာတွေကိုမျှပြီးတော့ကစားမယ်စားစရာရှိရင်မျှပြီးတော့စားမယ်တခါတလေလည်းကလေးဆိုတာရံဖြစ်မှာပဲနော်ရံဖြစ်ရင်ဖြစ်ပါစေကိစ္စမရှိဘူးလူကြီးကပြန်ပြီးတော့တဲ့အောင်ဆွေးနွေးပေးရမယ်ညှိပေးရမယ်နော်တချို့လူကြီးတွေကြတော့ဘယ်လိုလုပ်လဲဆိုတော့ဟိုဘက်ခြံကလေးနဲ့မကစားနဲ့အဲ့ဒီကလေးတွေကဆိုးတယ်မိုက်တယ်နော်မကောင်းဘူးရန်လောက်တတ်တယ်ရိုက်မယ်ကိုကအိမ်မှာတယောက်တည်းကစားဒီလိုပြောလို့ရှိတယ်နော်အဲ့ဒါအကောင်းမဟုတ်ဘူးကြီးလာတဲ့ခါကျတော့လူတွေကိုမပေါင်းတတ်တော့ဘူးလူတွေမယုံတော့ဘူးလူတွေနဲ့ပတ်သက်ပြီးတော့ကြုံတွေ့ရတဲ့အဆင်မပြေမှုတွေကိုတီးမခံနိုင်ဘူးခွင့်မလွတ်နိုင်ဘူးအဲ့လိုဖြစ်သွားတယ်နော်နောက်ဆုံးကျတော့ဒီကလေးကဘယ်လောက်ထိအောင်ဖြစ်လဲဆိုတော့သူ့အမေဖေကိုလည်းသူဘယ်တော့မှအကောင်းမမြင်တော့ဘယ်သူကမှအကောင်းမမြင်ဘူးနေရှိတဲ့လူတွေကိုမကြည်နဲ့တဲ့အကြောင်းပဲသူပြောနေတာပဲအဲ့တော့သူ့အနာကသူနေခြင်းပါပဲနော်အဲ့တော့ဆိုပါတော့အခုလည်းတိတဲ့လူတခြားတွေမှာနော်ဒီလူတယောက်နဲ့ဒီလူတယောက်လူ၃ယောက်ရှိတယ်နော်ဒီ၂ယောက်တွေ့တဲ့အခါမှာဟိုတယောက်အကြောင်းမကောင်းပြောတယ်နော်သူတို့အတိတ်ပဲကဘာလို့ဆိုတော့ဟိုလူကငါမခင်ဘူးနင့်ကတော့ငါခင်တယ်ဆိုတဲ့အတိတ်ပဲမျိုးပြောကျင်နေတာနော်နင့်ကတော့ငါခင်တယ်ဆိုတာကိုပြောဖို့အရေးကိုဟိုလူကိုမုန်းတယ်ဆိုတာကိုပြောရတော့တာဖြစ်တတ်တယ်နော်တခါဒီလူကဟိုတယောက်နဲ့သူကတွေ့ရင်နောက်တယောက်မကောင်းကြောင်းသူကပြောတယ်နော်သူကဘလို့ဘယ်ဝါတဘောဆိုးတယ်ပုတ်တယ်အကျင့်မကောင်းဘူးအခွင့်အရေးယူတတ်တယ်တင်စည်းတယ်မာနကြီးတယ်ဆရာလှုပ်ချင်တယ်စသည်ဖြင့်အမျိုးမျိုးပြောတယ်ပေါ့နော်အဲ့လိုလှဲ့ပြီးတော့ဘသူနဲ့တွေ့နောက်တယောက်မကောင်းကြောင်းပြောတယ်အဲ့ဒီလူ၃ယောက်ကတအိမ်ထဲမှာနေတယ်ဘယ်လိုနေကြမှန်းထင်လို့တယောက်ကိုတယောက်လုံးဝမခင်ဘူးမနေလို့လည်းမဖြစ်လို့နေကြရတာနော်သူတို့ကြည့်ရတာတိတ်အဖော်မဲ့တာပဲနေတာတော့တအိမ်ထဲမှာ၃ယောက်လုံးနေတယ်ဘယ်မှလည်းမတော်ဘူးတနေ့ကွန်ဒီအိမ်မှာပဲနေတာပဲနော်အဲ့တော့သူတို့ဘာအကြောင်းမကောင်းပြောတဲ့သူဟာကြာလို့ရှိရင်ကိုယ်စိတ်တွေကသူများကိုမကောင်းပြောထားမိတဲ့အတွက်ကြောင့်သူနဲ့တွေ့ရတဲ့ခါမှာရိုးရိုးသားသားလှဲ့လဲပြောလို့မရတော့ဘူးသူ့အကြောင်းငါမကောင်းပြောထားတယ်အခုသူနဲ့တွေ့တဲ့ခါမှာဟန်လို့ရတော့ပါနော်အဲ့တော့ကိုယ့်ဟာကိုပြန်စဉ်းစားကြည့်လူတယောက်အကြောင်းကိုမကောင်းပြောမိရင်အဲ့ဒီလူနဲ့တွေ့တဲ့ခါမှာသူ့ကိုရိုးရိုးသားသားလှဲ့ချစ်လို့ခင်လို့မရတော့ဘူးဟန်လို့ရပြီဟန်လို့ရရင်အဖော်မဖြစ်တော့ဘူးနော်လှိုက်လဲမှုမရှိဘူးကျဉ်းနှံ့မှုမရှိဘူးတချို့ကြတော့လည်းပဲမိမိရဲ့အလောက်ကင်သဘာဝကိုကတယောက်ထဲလောက်ရတဲ့အလုပ်မျိုးရှိတယ်နော်ဝေးလန်မှာတချို့သိပ္ပံပညာရှင်ကြီးတွေဆိုရင်အဲ့လို watch tower တို့ဘာလို့တခုခုမှာ observation tower တို့ဘာလို့မှာနေပြီးတော့ဒီဂျိုတွေနဲ့ခတ်တရားတွေဘာတွေတွားနေလာနေတာဒါကိုသူတို့ကတနေ့လုံးတစ်ညလုံးစောင့်ကြည့်ရတယ်နော်အဲ့ဒီကယ်လီဖိုးနီးယားမှာတောင်ကုန်းတစ်ခုပေါ်မှာအဲ့လိုနက်ခတ်မျောစင်ကြီးတစ်ခုရှိတယ်တွားကြည့်ခဲ့ဘူးတယ်ဘဟုသားဖြစ်နေနော်အဲ့ဒီနက်ခတ်မျောစင်ကြီးမှာနေရတဲ့လူတွေဟာအဖော်သိမ့်မရှိဘူးအထူးသဖြင့်ညဘက်ကျရင်တယောက်တည်းဖြစ်နေတာတို့တော့ तू ကသူ့အလုပ်ကိုတော့ तू စိတ်ဝင်စားနေတယ်အဲ့တော့ကိုယ့်အလုပ်ကိုစိတ်ဝင်စားနေရင်တော့အဖော်မရှိလို့အားငယ်တဲ့သဘောကတော့တက်တာမှုရပါတယ်နော် You can feel lonely from lack of contact with others နော်အဲ့ဒါခုနလိုပြောတာနော်သူတစ်ပါးနဲ့ထိတွေ့ခွင့်ကိုမရလို့အဖော်မဲ့တယ်လို့ဖြစ်နေတတ်တယ် Being in a position of leadership for example can be a lonely experience ကိုကအကြီးအကဲခေါင်းဆောင်နေရာမှာနေရတဲ့ခါမှာနော်ကိုယ့်ရဲ့သဘောထားကလည်းပဲအောက်ကငယ်သားတွေနဲ့ရင်းနှီးနှီးမပြောဘူးမပြောချင်ဘူးနော်ရင်းနှီးပြောလိုက်ရင်ရင်းနှီးမှုကိုခွင့်ကောင်းယူပြီးတော့မယုံမသိမှမလေးစားမှာနော်အယုဒိတန်သွားမှာကြောက်တယ်နော်ဟိုအင်္ဂလိပ်စကားပုံတစ်ခုရှိတယ် familiarity breeds contempt နော်ကြားဘူးမှာပါနော် familiarity breeds contempt ရင်းနှီးလို့ရှိရင်လေးစားမှုမရှိတော့ဘူးနော် contempt ဆိုတော့ဘာသာပြန်နည်းနည်းတော့ခက်နေတာဟိုအထင်သေးတယ်လို့ပါလို့အတိတ်ပဲမျိုးလဲပေါက်ချင်ပေါက်မှာနော်အဲ့တော့တိတ်ရင်းနှီးသွားရင်လေးစားမှုမရှိဘူးဆိုတော့အဲ့လိုအယူဆရှိတယ်နော်အဲ့တော့ဒါဟာယာဒူးကြီးတဲ့လူတွေမှာအများကြီးဖြစ်တတ်ပါတယ်အများအားအမိတ်နဲ့ဩဇာနဲ့ပဲပြောကျင်တယ်တစ်ဖက်ကလူပြန်ပြောတာကိုလက်မခံဘူးပြန်မပြောနဲ့ငါပြောတဲ့အတိုင်းပဲလို့ဆိုတော့အောက်ကငယ်သားကကြောက်တဲ့အတွက်ကြောင့်ပြန်မပြောရဲတော့ပြန်မဆွေးနွေးရဲတော့ရင်းနှီးမှုလိုက်လဲမှုဘာမှမရှိတော့ဘူးအဲ့လိုဆိုရင်အထက်ကလူကြီးကလုံးနှီးဖြစ်သွားတာပဲတချို့တကာကြီးတွေတွေ့ဘူးတယ်နော်သူ့ရဲ့ပင်ကိုယ်စီရိုက်ကိုကတီတီကြီးနေတတ်တယ်စကားအမှန်တန်နဲတယ်နော်သားသမီးတွေနဲ့လည်းပဲတရင်းနှီးနှီးပုံမှန်လင်းပြောလိဆိုလို့မရှိဘူးဟိုတနေ့ကပဲအဲ့ဒီမိသားစုသူတို့ခံစားချက်ကိုနည်းနည်းပြောပြလို့နားထောင်ခဲ့ရသေးတယ်နော်အဲ့ဒါကလေးက4ယောက်လား5ယောက်လားရှိတယ်အဲ့ဒီမှာအလုပ်ကိစ္စတစ်ခုရှိလို့ပုံစံဆရာရက်တစ်ခုမှာ
သူတို့ဖြည့်နေရတယ်နော်ပုံစံကွက်တွေကိုဖြည့်ရတယ်အဲ့တော့သူတို့အားလုံးစုပြီးတော့ဒီပုံစံကိုဖြည့်နေတော့မှတနေရာမှာမှားသွားတယ်မှားသွားလို့သူ့သမီးကြီးကအဲ့ဒါကိုဖျက်တယ်နော်ဖျက်တော့စက်ကူကပေါက်သွားတယ်ပေါက်တော့အဲ့ဒီသူ့ဖေကအကြီးကျယ်ဒေါသဖြစ်ပြီးတော့အော်တော့ဆူတော့တာပဲနော်အဲ့ကလေးတွေကငကိုတွေကလည်းဒီအဖေနဲ့ကတရင်းနီးပုံမလင်းလင်းပြောလိဆိုလိမရှိဘူးအခုအဖေကဒေါသကြီးကြီးနဲ့အော်တော့ငေါက်တော့အကုန်လုံးပြေးကုန်တော့နော်ခါဝေးအခန်းတစ်ခန်းထဲမှာတွားပြီးစုပြီးတော့အဲ့ဒီမှာတွားနေကြတယ်တွားနေတော့အမေလောက်တဲ့လူကလည်းဘာလို့မှမသိတော့ဘူးနော်မသိတော့ကလေးတွေနောက်ကိုလိုက်သွားတာလိုက်သွားတော့ကလေးတွေတော့တွေ့တော့အဲ့ဒီကလေးကဘယ်လိုပြောလဲဆိုတော့ထိတ်ကနေဆိုဒီလောက်ကြီးဒေါသကြီးနေရင်တဲ့ဒီအဖေနဲ့ရင်းရင်းဘယ်လိုလုပ်ပြောလို့ရတော့မလဲနော်မရင်းနှီးဘူးကလေးတွေကမငယ်တော့ငယ်တဲ့ကလေးလည်းငယ်သေးတာပေါ့လေ၄တန်း၅တန်းလောက်ရွယ်ရှိသေးတယ်ကြီးတဲ့ကလေးတွေကတက္ကသိုလ်ရောက်နေပြီနော်အဖေနဲ့ဘယ်တော့မှမရင်းနှီးဘူးကလေးတွေစိတ်ထဲမှာအဖေနဲ့ရင်းနှီးခြင်းတယ် close ဖြစ်ခြင်းတယ်ဒါပေမဲ့ရင်းနှီးလို့မရအောင်နော်အဲ့တော့အဲ့ဒီအမေကကလေးတွေကိုကြည့်ပြီးတော့တခါဒီဘက်ကသူ့ခင်ပွန်းယောက်ျားရှိတဲ့နေရာကိုပြန်လာတော့သူ့ခင်ပွန်းကသူ့ဒီဇပွဲရုံးခမ်းမှာပေါ့ဇပွဲမှာအဲ့ဒီဆာရွက်ကြီးကလည်းအဲ့ဒီနေရာပဲရှိတယ်သူကလည်းအဲ့ဒီနေရာပဲဒီတိုင်းကြီးထိုင်လို့ဘာမှမလုပ်ဘူးနော်ဘာလို့မှမသိတော့တော့သူခင်ပွန်းကိုကြည့်ပြီးတော့ငါယောက်ျားကတော်တော်လုံးလေးဖြစ်တယ်ပါလားလို့သူစိတ်ထဲမှာချက်ချင်းသဘောပေါက်လိုက်တယ်ခံစားလို့ရသွားတယ်နော်သူကဘယ်သူနဲ့မှမရင်းနှီးဘူးငါနဲ့လည်းမရင်းနှီးဘူးဒကမကြီးကပြောတပည့်တော်နဲ့လည်းမရင်းနှီးဘူးတဲ့ဘာမှပြောလို့မရှိဘူးတဲ့နော်သုံးမှုဆွဲဖို့ပတ်စံတော့ပေးတယ်နော်အနေထဲမကောင်းရင်ဆရာဝန်ကြီးစီပါစီပို့ပေးတယ်တခါလေသူစိတ်ကောင်းတဲ့ခါမှာဟိုဒီလိုက်ပို့တယ်ဒါပေမဲ့ရင်းရင်းနှီးနှီးစိတ်ထဲမှာဘာတွေခံစားနေရလဲဆိုတာဘယ်တော့မှမေးလို့မရှိဘူးပြောလို့မရှိဘူးသူဘာတွေလုပ်နေဆိုတော့လည်းဘယ်တော့မှမပြောဘူးတဲ့နော်သူစိတ်ထဲမှာတခါလေအလုပ်ကိစ္စတွေဘာတွေအဆင်မပြေလို့တောကတွေဘာတွေများနေပေမဲ့မပြောဘူးတဲ့တရားဥထဲပဲနေတာပဲကြိတ်ပြီးတော့ခံတာပဲနော်အဲ့ဒါတိတ်မကောင်းဘူးနော်ဒါဒီသဘောပေါက်ဖို့မတန်လို့တယ် Some of us feel lonely because consciously or not we reject others တချို့လူတွေကသူတို့မှာအဖော်မဲ့အထီးကျန်ဖြစ်တယ်အဲ့ဒါဘာကြောင့်လဲဆိုတော့သူတို့ကိုယ်တိုင်ကသူတို့ဘာကိုပြစ်ပယ်လေးရှိတယ်နော်ပြီးမခံဘူးနားလဲဖို့သူတို့ကိုယ်တိုင်ကမကြိုးစားဘူးထိတ်ကနေတစ်ခုကိုအစင်မပြေဒီလူငါဖြတ်လိုက်ပြီအဆက်တွေဖြတ်လိုက်ပြီသူနဲ့မပြောတော့မဆက်ဆံတော့နော်အခုနပြောတဲ့တပည့်တယောက်ဆိုအဲ့လိုပဲသူနဲ့ကြောင်းနေပဲတငယ်ချင်းတွေကိုတယောက်ပြီးတယောက်အဆက်တွေဖြတ်တာနော်တချို့ကိစ္စတွေမှာလည်းဘာလို့အဆက်တွေဖြတ်လိုက်လဲဆိုတော့အဲ့တငယ်ချင်းကအလုတ်ကင်နေပါရင်လည်းအစင်ပြေပြီးကြီးပွားသွားတယ်ကြီးပွားသွားတော့သူကတော့အစင်ပြေပြီးကြီးပွားနေတယ်ငါတော့အစင်မပြေဘူးမကြီးပွားဘူးဒါကြောင့်သူနဲ့ကမဆက်ဆံတော့သူစိတ်ထဲမှာကိုကနည်းနည်းဂုံတုဂုံပြိုင်စိတ်ကလေးကရှိနေတယ်နော်အဲ့တော့ကိုကသူများကိုပြိုင်တဲ့အခါမှာသူများကကိုယ့်ထက်သာသွားရင်မနာလိုတဲ့စိတ်ကဖြစ်ပြီးနော်မနာလိုတဲ့စိတ်ဖြစ်လာပြီးဆိုရင်ကိုပဲအဲ့ဒီလူကိုလေးလေးစားစားရင်းရင်းနှီးပုံမလင်းလင်းပြောဆိုဆက်ဆံလို့မရတော့အဲ့လိုဆက်ဆံလို့မရတော့ဘူးဆိုရင် loneliness ကဖြစ်လာပြီနော်အဆက်တွေကဖြတ်ချင်ပြီ we cast away friendship နော်မိတ်ဆွေတွေကိုစွန့်ပစ်တယ် and companionship due to inferior feelings or the reverse နော်သူစိတ်ထဲမှာသူ့ကိုယ်သူတိမ်ငယ်တဲ့ခံစားမှုရှိတယ်နော်အဲ့တော့ကိုတိမ်ငယ်တဲ့ခံစားမှုရှိတဲ့လူကလည်းပဲအများနဲ့ဆက်ဆံတဲ့အခါမှာသူက one down လို့ဖြစ်နေတဲ့အတွက်ကြောင့်တိတ်မတွေ့ချင်ဘူးဆက်ဆံချင်ဘူးသူနဲ့တွေ့လိုက်ရင်ငါမှအများနဲ့အောက်ကြည့်ကိုနေရတယ်အောက်ကပဲနေရတယ်နော်အဲ့လိုခံစားမှုကြောင့်လည်းပဲသူတစ်ပါးကိုမဆက်ဆံချင်တော့အဲ့တော့ကိုအထင်သေးတဲ့လူကလည်းပဲအဖော်မဲ့တဲ့ခံစားမှုမျိုးဖြစ်တော့မယ်နော်အဲ့တော့တရားထုတ်လာတဲ့လူဆိုရင်တော့ဒီလိုမဖြစ်ဘူးဒီနေရာမှာဒီချက်ကိုထည့်စဉ်းစားစေချင်တာနော်ကိုတရားကိုထိထိမိမိအားထုတ်ထားတဲ့လူဟာသူ့စိတ်ထဲမှာကြည်လင်မှုအေးချမ်းမှုလေးနက်မှုရှိနေတယ်နော်သူ့ကိုယ်သူအဲ့လိုကြည်လင်အေးချမ်းနေတာကိုပဲအမတန်ကျင့်တတ်တယ်ဒါဟာတန်မှုဖြတ်လို့မရဘူးဆိုတော့သူသိတယ်လောကီဂုဏ်တွေပစ္စည်းဥစ္စာတွေဘလောက်ပဲများဒီကြည်လင်မှုအေးချမ်းမှုနဲ့ဘလို့မှမလဲနိုင်ဘူးမနှိုင်းလို့မရဘူးဆိုတာသူသိတယ်နော်တရားအထုတ်လို့အတိညာအမတန်လေးနက်နေလို့ရုပ်သဘောနာမ်သဘောတွေကိုသိချာသိနေတယ်နော်အနိစ္စဒုက္ခအနတ္တဆိုတဲ့သဘောတွေကိုသိချာသိနေတယ်နော်အဲ့လိုသိနေတဲ့အတွက်ကြောင့်သူ့စိတ်မှာမြင့်မြတ်မှုဆိုတာရှိနေတယ်စင်ကြယ်မှုရှိနေတယ်နော်အဲ့လိုရှိနေတဲ့လူဟာသူ့ရဲ့စိတ်ဓာတ်ရဲ့လေးနက်မှုမြင့်မြတ်မှုစင်ကြယ်မှုကြောင့်ကိုပဲသူ့ကိုယ်သူအင်မတန်ကျဉ်းနှံ့နေတယ်နော်အဲ့တော့သူများနဲ့တွေ့တဲ့အခါမှာငါဟာသူ့အောက်ကိုရောက်နေပါလားဆိုတဲ့အားငယ်စိတ်မျိုးသူ့မှာမဖြစ်ဘူးနော်တချို့ကိုယ်အတိုင်းဝိုင်းထဲမှာတတိထားကြည့်တွေ့လိမ့်မယ်ပညာရည်ချင်းလည်းတိတ်မရှိလာပါဘူးပစ္စည်းဥစ္စာလည်းပဲတိတ်မရှိဘူးဒါပေမဲ့ဒီလူဟာတရားကိုကြိုးကြိုးစားစားအားထုတ်ပြီးတော့အမြဲတမ်းနေသွားတဲ့လူဖြစ်တယ်အကျင့်သီလအကောင်းတယ်လူများနဲ့ဆက်ဆံတဲ့ခံမှာလည်းပဲသူ
သူ့မှာတရားသတိကအမြဲတမ်းရှိရတဲ့အတွက်ကြောင့်ဂုံနဲ့မဆက်ဆံဘူးသူတစ်ပါးကိုထိခိုက်အောင်နစ်နာအောင်မလုပ်ဘူးကိုချင်းစာတတ်တယ်တနာတတ်တယ်ကျင်နာတတ်တယ်ခွန့်လွတ်တတ်တယ်အကျိုးလိုလားတယ်သူကပြောစရာဆိုစရာရှိလို့ပြောမယ်ဆိုရင်လည်းပဲတစ်ဖက်သားနားလည်နိုင်မဲ့စကားမျိုးစိတ်ချမ်းသာမဲ့စကားမျိုးကိုပဲပြောလို့ရှိတယ်ဆိုရင်ဒီလူကိုအများကဝိုင်းပြီးတော့ခင်ကြတယ်လေးစားကြတယ်တန်ဖိုးထားတယ်နော်တချို့ဆိုရင်သူ့ထက်ယာတုဂုံတွေအများကြီးကြီးတဲ့လူကတော့မှဆွေမျိုးရင်းချလို့အသက်ကြီးတယ်ဆိုရင်ဦးကြီးလို့ဘာကြီးလို့ဆရာလို့နေရာမှာထားတယ်အဲ့ဒါလိုလေးစားမှုခံရတယ်နော်မခံရလဲတကယ်တော့ကိစ္စမရှိဘူးကိုယ်စိတ်ထဲမှာတကယ်လေးနက်မှုအေးချမ်းမှုမြင့်မြတ်မှုရှိနေလို့ကိုယ့်ဘဝကိုကိုကျင့်ညနေတဲ့လူဟာသူ့ဘာနဲ့နှိုင်းပြီးတော့ငါကအောက်ကနေရတာဘာလားလို့အဲ့လိုခံစားမှုမဖြစ်ဘူးနော် inferiority complex မဖြစ်ဘူးတဲ့ပြောရရင်နော်ဒါကြောင့်ဒီ feeling မျိုးပြောက်ဖို့ဆိုတာကအမှန်တော့တခြားနည်းနဲ့ကထိတိရောက်လို့မရဘူးနော်ပစ္စည်းဥစ္စာနဲ့ဂုံနဲ့လုပ်လို့ကခဏပဲရမယ်နော်ရာတုံးမှတောင်မှတကယ်အေးချမ်းတာမဟုတ်ဘူးနော်ဒီတရားနဲ့လုပ်သွားမှဒါတနေ့အသက်ကြီးသွားလို့ပစ္စည်းဥစ္စာတို့ဂုံတို့ယာတုတို့အာနာတို့မရှိတော့ရင်တောင်မှတရားနဲ့နေတဲ့လူဟာသူ့မှာအေးချမ်းမှုရှိနေတယ်စိတ်ဆင်းရဲမှုရှိဘူးငါကသိငယ်နေတယ်ဆိုတဲ့ခံစားမှုမျိုးမရှိဘူးနော်ဒီထက်တစ်ဆင့်စဉ်းစားကြည့်မယ်ဆိုရင်တရားကိုတကယ်သဘောပေါက်လာတဲ့လူဟာသူ့မှာတက်ကာယဒိဋ္ဌိပါသွားတယ်နော်တကယ်သောတာပတ္တိမေတ္တုဘာလို့ရတယ်ဆိုရင်တော့တက်ကာယဒိဋ္ဌိလုံးဝခင်းတယ်နော်ဒီအရှိပိုင်းမှာတော့ဝိပဿနာဉာဏ်ရင့်ကျက်နေတဲ့အချိန်မှာဆိုရင်လည်းပဲတက်ကာယဒိဋ္ဌိဟာအင်မတန်ပါတယ်မရှိတယ်လို့ပဲဖြစ်နေတယ်နော်ကင်းနေတဲ့သဘောမျိုးဖြစ်နေတယ်ဒါပေမဲ့မဲ့မရသေးရင်တော့ဒါတကယ်စိတ်မချရသေးပါဘူးနော်တို့တော့ဘလို့ဖြစ်နော်တရားကိုထိထိမိမိကြိုးစားအားထုတ်နေတဲ့အတွက်ကြောင့်သူ့စိတ်ထဲမှာတက်ကာယဒိဋ္ဌိအတ္တဆွဲနဲတယ်အဲ့တော့ငါကသူ့ထက်သားတယ်သူကငါထက်သားတယ်သူကဘလို့ငါကဘလို့ဆိုတာအတိပ္ပယ်အလုံးဟာတက်ကာယဒိဋ္ဌိပဲငါသူတစ်ပါးဆိုတာကြီးကိုအင်မတန်အခိုင်အမာကြီးပြင်းပြင်းထန်ထန်ကြီးဆွဲယူထားတဲ့သဘောဖြစ်နေတယ်နော်အဲ့တော့ဒီတက်ကာယဒိဋ္ဌိအားကြီးလေ loneliness အားကြီးလေပဲဒါကိုသေချာလေးနဲ့သဘောပေါက်စေချင်တယ်နော်အဲ့တော့ loneliness ရဲ့အရင်းခံဟာနော်အဖော်မဲ့အထီးကျန်ဖြစ်ဖို့ရအရင်းခံအကြောင်းရင်းဟာတက်ကာယဒိဋ္ဌိအတ္တဆွဲနော်နောက်တစ်ခုတွဲလိုက်ရင်တော့ရပါတယ်မာနလည်းထို့တူပါပဲနော်မာနသိကြည့်ရင်အဖော်မဲ့သွားတယ်နော်နေရာတွေကဂုံနဲ့ပဲကြည့်ပြီးတော့ပြောနေဆိုနေမယ်ဆိုရင်တခြားလူတွေကတဖြည်းဖြည်းရှောင်ကျင်တာပဲနော်ကို့မှာဂုံအစင်တန်ရှိတဲ့လူဟာတခြားလူတွေ့တဲ့ခါမှာငါးနှစ်ထက်သားတယ်နော်အဲ့ဒါနေမိတ်မထားနဲ့ဆိုတာလေးကိုတဲ့ဖြစ်ဖြစ်တွဲတဲ့နီးနဲ့ဖြစ်ဖြစ် तू ပြောနေတာပဲအမြဲတမ်းပြောနေတယ်နော်သူ့အကြောင်းလေး तू ကြွားလိုက်မယ်တားအကြောင်းကြွားလိုက်မယ်သမီးအကြောင်းကြွားလိုက်မယ်သူခင်ပွန်းအကြောင်းကြွားလိုက်မယ်ဘသူကဘာပစ္စည်းတွေရလာလို့ဝယ်လာလို့ဆိုတာလေးပစ္စည်းနဲ့လည်းကြွားရင်ကြွားမယ်နော်အဲ့ဒါလို့အမြဲတမ်းတယောက်နဲ့တယောက်တွေ့တဲ့ခါမှာကြွားတဲ့စကားကိုပြောလာရင်လည်းပဲတဖြည်းဖြည်းရိုးရိုးသားသားပုံမှန်လင်းလင်းလူကိုတန်ဖိုးထားပြီးဆက်ဆံတဲ့ဆက်ဆံရမှာဖြစ်တော့ဘူးအဲ့လိုမဖြစ်တော့ရင်အဖော်မဲ့အထီးကျန်ဆိုတဲ့ခံစားမှုဟာဖြစ်လာပြန်တယ်နော်အဲ့တော့ inferiority complex ကြောင့်ဖြစ်တယ်လို့နော် companionship due to inferior feelings or the reverse ပြောမြန်ဆိုတာက superior feeling ပဲနော်အဲ့တော့ inferior feeling ကြောင့်လည်းပဲ loneliness ဖြစ်တယ်နော်ငါကအောက်ကျနောက်ကျဖြစ်နေတယ်ဆိုတဲ့ခံစားချက်ကြောင့်ရင်းနှီးလို့မရဘူးအဖော်မဲ့တယ်လို့ဖြစ်တယ်လို့ငါတို့ကအထက်တန်းစားပါဆိုတဲ့စိတ်ဝင်နေလည်းပဲရင်းနှီးလို့မရဘူးအဖော်မဲ့ဥမှာပဲဒီနှစ်ခုစလုံးမကောင်းဘူးနော်အဲ့တော့ snobbishness အဲ့ဒါခုနsuperior feeling တဘောမျိုးပဲ snobbish ဆိုတာနော်နေရာကကိုသူများထက်တာတယ်လို့ကြီးထင်တယ်ဒါကိုပဲအမြဲတမ်းအသားယူပြီးတော့ပြောနေတယ်ကြွားနေတယ်နောက်တစ်ချက်က loneliness may be caused by personal problems or hang-ups နော်အဲ့တော့ကိုယ်မှာအခက်အခဲတွေဒုက္ခတွေပြဿနာတွေရှိနေတယ်အဲ့ဒါတွေကိုလူမသိစေချင်ဘူးနော်တချို့ဆိုအိမ်မှာအိမ်တော်ရင်းနဲ့အဆင်မပြေတာတို့ဘာလို့ရှိရင်ရှိမယ်နော်တချို့ကလေးတွေဆိုရင်သူတို့ဆောင်းဝဲတွေဘာတွေမှာအမှတ်တွေဘာလို့နည်းနည်းနဲနေတယ်ဆိုရင်အမှတ်ကောင်းကောင်းရတဲ့တကယ်ကြီးကိုသူရှောင်တော့တာပဲဒါကိုတူတွေသားတွေကိုသားသမီးတွေထဲမှာတခြားစဉ်းစားကြည့်နော်သူတို့အဲ့လိုဖြစ်တာတွေ့ရတယ်အရင်တုန်းကတကယ်ချင်းချင်းအင်မတန်ခင်တယ်စေတန်းဆောင်ဝဲဖြေတယ်တယောက်က9ဒီလောက်6ဒီလောက်ရသွားတယ်နောက်တယောက်က2ဒီလောက်ရတယ်အဲ့ဒီနှစ်ယောက်ကမပေါင်းတော့ဘူးနော်တကယ်ချင်းဖြစ်ကနေပြတ်ဆဲသွားပြီအဲ့ဒါတကယ်ဖြစ်နေတာရှိတယ်တွေ့ရတယ်ပြောတယ်သူတို့လည်းပြောတယ်နော်အဲ့တော့ကိုယ်မှာအဲ့ဒါလိုပေါ့လေနော်တခုခုခံစားချက်ရှိနေလို့ရှိရင်တယောက်နဲ့တယောက်ယဉ်နှီးလို့ပွင့်လင်းလို့မရတော့ဘူးနော် Fear of exposing a peculiar habit may keep one isolated နော်ကိုယ်မှာသူများနဲ့မတူတဲ့အမူအကျင့်တခုခုရှိနေရင်လည်းပဲဒီအမူအကျင့်ကို
လူမသိအောင်ထားခြင်းတယ်လူကြားတဲ့ခဏခဏသွားရင်ဒါပေါ်သွားမှာပဲဒီလိုစိုးရင်တန်းနဲ့ပဲမသွားတော့ဘူးနော်တချို့ယောဂတစ်ခုခုရှိလို့လည်းဖြစ်တတ်တယ်တချို့ကြတော့လည်းပဲကိုယ်လည်းအင်္ဂါတစ်ခုခုချွတ်တက်နေတာလည်းကြောင့်လည်းပဲအဲ့လိုဖြစ်တတ်တယ်နော်ငါမှဒီလိုချွတ်တက်မှုရှိနေတယ်အဲ့တော့ငါလူကြားထဲမသွားချင်ဘူးလူတယောက်ဆိုရင် तू ကလက်ညှိုးလေးတစ်ချောင်းပြတ်နေတယ်သူ့ကိုကြည့်ရင်အမြဲတမ်းသူ့လက်မှာပေါ်ဝါလေးပတ်ထားတယ်ဒီလက်ညှိုးလေးပြတ်နေတာကိုလူမြင်မှ तू သိရှက်တယ်နော်အဲ့တော့ရုပ်ပိုင်းဆိုင်ရာမှာဖြစ်ဖြစ်စိတ်နေသဘောထားပဲဖြစ်ဖြစ်တခြားလူမှုဆက်ဆံရေးနဲ့ပတ်သက်ပြီးတော့လူသိမခံခြင်းတဲ့ကိစ္စတစ်ခုခုပဲဖြစ်ဖြစ်ရှိနေလို့ရှိရင်အဲ့ဒါကိုအကြောင်းပြုပြီးတော့ပဲလူတွေနဲ့မရင်းနှီးတော့ဘူးကင်းကွာသွားတယ်နော်အဲ့တော့ကိုယ့်ဘဝမှာအဲ့လိုတစ်ခုခုကြုံတွေ့ရတဲ့ကံမှာဒါကိုသိချပြန်ကြည့်ပါငါမှဒီလိုခံစားခြင်းမျိုးရှိနေတယ်သိဖို့ပထမအရေးကြီးတယ်နော်ဒါကိုသိပြီးမှဒီကိစ္စဟာဒီလောက်ကြီးပဲပြင်းထန်နေသလားနော်ဒီလောက်ကြီးပဲအရေးကြီးတယ်လားနော်ဒါတွေကတကယ်တော့အရေးမကြီးပါဘူးကိုယ့်ကိုဒီကိစ္စနဲ့ပတ်သက်ပြီးတော့ကိုယ့်ရဲ့အားနည်းချက်နဲ့ပတ်သက်ပြီးတော့မခင်ကျင်တဲ့လူရှိရင်လည်းပဲကိစ္စမရှိဘူးပေါ့နော်တိုးတော့ခင်ကျင်တဲ့လူရှိနေတာကိုတော့ကိုကအဆက်အသွယ်မဖြတ်သင့်ဘူးအဲ့လိုကိုယ့်ရဲ့တကယ်မိတ်ဆွေကောင်းပြီးသားတဲ့လူတွေကိုကိုယ့်အခက်အခဲကိုယ့်ဒုက္ခကိုပြောပြသင့်တယ်မိဘဖြစ်ခြင်းဖြစ်မယ်ဆရာသမားဖြစ်ခြင်းဖြစ်မယ်တငယ်ချင်းဖြစ်ခြင်းလည်းဖြစ်မယ်သူတို့ပြောပြသင့်တယ်အဲ့လိုပြောပြလိုက်လို့ရသွားရင်တက်တာသွားတယ်နော်ဥပမာတပည့်တယောက်ဆိုရင်သူ့မှာလူသူများကိုပြောဖို့ရာအင်မတန်ရှက်တဲ့ယောဂတစ်ခုရှိတယ်နော်သူအဲ့ဒါကိုဘယ်သူမှမပြောဘဲနဲ့ကြိတ်ပြီးတော့နေတယ်အဲ့ကြိတ်ပြီးတော့နေကြတဲ့ကသူအကြီးကျယ်လုံးလေးဖြစ်တာနောက်ဆုံးစေယောဂဖြစ်တော့တဲ့အဆင့်တောင်ရောက်နေပြီနော်နောက်တော့မှတဖြည်းဖြည်းနဲ့သူအရေးဆုံးပြီးတော့ငါ့ပေါ်မှာတကယ်စေနာမေတ္တာထားတဲ့မိတ်ဆွေကောင်းတော့ရှိပါသေးတယ်ငါပြောကြည့်အောင်မယ်နော်အကယ်၍ဒီကိစ္စကြောင့်ငါ့ကိုတို့ပြစ်သွားမယ်ဆိုလဲတွားကြပါစေမတတ်နိုင်တော့ဘူးသို့တော့ဒီထက်မှတော့ငါ့ကိုမပြစ်တဲ့လူလည်းရှိအောင်မှာပဲအဲ့လိုအရေးဆုံးပြီးတော့သူတဖြည်းဖြည်းပြောကြည့်တော့တချို့တော့ပြစ်သွားတာပါပဲနော်မပေါင်းတော့ဘူးသူ့နားကိုမလာတော့ဘူးတချို့တော့ကိစ္စမရှိပါဘူးကွာတဲ့နော်ဒီအတွက်နဲ့မင်းစိတ်ဆင်းရဲမှုမရှိနဲ့မင်းအနားမှာငါတို့ရှိတယ်အားမငယ်နဲ့အကူကြီးလိုရင်ပြောဘာလုပ်ပေးရမလဲနော်စကားပြောပေါ်ရခြင်းလည်းပဲသူတို့ပြောသူတို့လက်ခံတယ်အနားမှာနေတယ်ပြုစုတယ်နားထောင်တယ်နော်အဲ့လိုဖြစ်လာတော့နော်အဲ့တော့ကိုကအကြောက်လွန်ပြီးတော့လူတွေကိုရှောင်လွန်ရင်လည်းပဲအဖော်မဲ့သွားတယ်နော်အဲ့တော့မိတ်ဆွေကောင်းကတော့ရှီးအောင်မှာပါသူတို့ကိုတန်ဖိုးထားပါရှားပါနော် We may become lonely because of fear of rejection by people and of not living up to their expectations ကိုကသူတို့ကိုယဉ်နှီးသွားပေါင်းရင်သူတို့ကကိုကိုမလေးမစားနဲ့ပြစ်ပယ်လိုက်မှလည်းကြောက်တယ်ဘယ်လိုအကြောင်းကြောင့်ပဲဖြစ်ဖြစ်ပေါ့ပြစ်ပယ်လိုက်မှကြောက်တယ်နော်နောက်တစ်ချက်ကလည်းပဲသူတို့ကကိုယ်မှာမျောလင့်ထားတာတွေရှိတယ်အထင်ကြီးထားတာတွေရှိရင်လည်းရှိမယ်နော်ကိုကသူတို့မျောလင့်တဲ့လောက်အထင်ကြီးတဲ့လောက်မလုပ်ပေးနိုင်ဘူးမတတ်နိုင်ဘူးမနေပေးနိုင်ဘူးနော်ကိုယ်စီကအကူကြီးတို့ဘာလို့အစပေါ့မျောလင့်နေမယ်သူတို့ကငါ့ကိုတိတ်အကူကြီးတွေပေးဖို့မျောလင့်နေတာငါလည်းအဲ့ဒီအကူကြီးမပေးနိုင်ဘူးမပေးနိုင်တော့မတွေ့အောင်ရှောင်တာပဲကောင်းမယ်ဆိုပြီးရှောင်တော့တာပေါ့နော်ဒါတွေမကဘူးနော်မိဘကသားသမီးပေါ်မှာတိတ်မျောလင့်ချက်အားကြီးရင်လွန်ရင်လည်းပဲအဲ့သားသမီးကမိဘကိုကြောက်လာတယ်နော်တချို့ကလေးတွေဆိုရင်ပြောတာကြားဘူးလေသူတို့ပေါ်မှာဒီလောက်အများကြီးမမျောလင့်ပါနဲ့တဲ့အဲ့လောက်အများကြီးမျောလင့်ထားတော့မျောလင့်တဲ့လောက်လှုပ်ပေးနိုင်တော့တော်ပါသေးတယ်တဲ့နော်ဒါပေမဲ့သူတို့စိတ်ထဲမှာလှုပ်ပေးနိုင်ပါမလားဆိုတာတန်တရားရှိတယ်နော်တန်တရားရှိတော့အကယ်၍များမလှုပ်ပေးနိုင်လို့ရှိရင်ဒါကိုအကြောင်းပြုပြီးတော့မိဘကပဲသားသမီးကိုအထင်သေးသွားမှာသူတို့သိကြောက်တယ်နော်ဒီလိုခံစားချက်မျိုးကိုကိုယ့်သားသမီးတွေကိုလည်းမေးကြည့်ပါဒီလိုမျိုးရှိသလားဆိုတာနော်ရှိလို့ရှိရင်သူတို့ပြောပြဖို့ရကောင်းစေခြင်းလို့ကြီးပွားစေခြင်းလို့တွတ်တက်စေခြင်းလို့အားပေးတာတိုက်တွန်းတာနော်တို့တော့ဒီတိုင်းမဖြစ်လည်းပဲချေအောင်မှာပါဆိုတာလေနော်မေတ္တာဆိုတာ unconditional ဖြစ်မှာနော်မေတ္တာမှာ condition တစ်ခုပါလာပြီဆိုတာနဲ့ပြန်နေအဲ့ဒါမေတ္တာအစ်စ်လည်းမဟုတ်တော့ဘူးအဲ့လို condition ပါနေတဲ့မေတ္တာကိုရနေတဲ့လူဟာသူ့မှာ insecure ဖြစ်တယ်နော်စိတ်မချဘူးစိတ်မအေးဘူး तू မျောလင့်တယ်လို့ပေးနိုင်တဲ့အချိန်မှာတော့ तू ကငါ့ကိုချေအောင်မှာခင်အောင်မှာပဲဒါပေမဲ့တနေ့ तू မျောလင့်တာကိုငါမပေးနိုင်တော့ငါ့ကိုပြစ်သွားမှာပဲအဲ့လိုစိတ်မအေးတာကြီးရှိနေတဲ့အတွက်ကြောင့်တယောက်နဲ့တယောက်တွေးနေရတော့မှတောင်မှတကယ်လှလှလဲရင်းနှီးမှုချစ်ခင်မှုမရှိဘူးနော်ဒါကြောင့်တယောက်နဲ့တယောက်ဆက်ဆံရေးမှာဘာတွေမျောလင့်နေတယ်လဲဆိုတာကိုတေချာစဉ်းစားသင့်တယ်ဖြစ်ထိုက်တာဖြစ်နိုင်တာလောက်ကိုမျောလင့်နေဆိုရင်တော့ကိစ္စမရှိဘူးမဖြစ်နိုင်တာကြီးကိုမျောလင့်နေမယ်ဆိုရင်တော့အဲ့ဒါတနေ့တယောက်နဲ့တယောက်ကင်းကွာသွားဖို့ရအကြောင်းပဲမကင်းကွာခွင့်ဒီကြားမှာလည်းပဲမရင်းနှီးနိုင်ဘူးနော်အဲ့တော့တယောက်နဲ့တယောက်တကယ်ချစ်ခင်မှုရင်းနှီးမှုရှိဖို့ဆိုတာ condition လုံးဝမရှိမှဖြစ်တယ် unconditional ဖြစ်မှရတယ်
Sometimes this is compounded by the lack of social skills in relating with people တချို့ကအပေါင်းအသင်းမပေါင်းတတ်ဘူးခုနပြောသလိုပဲကလေးလေးငယ်ငယ်လေးကစားကြတဲ့ကမိဘတွေကရန်တိုက်ပေးတာဟိုကလေးနဲ့မပေါင်းနဲ့အဲ့ဒီကလေးကဆိုးတယ်မိုက်တယ်အယုတ်တွေယူပြီးကစားပြီးတော့ချိုးပစ်တယ်နော်စသဖြင့်အဲ့လိုပြောတော့မပေါင်းခိုင်းဘူးတယောက်တည်းနေခိုင်းတယ်သွားစရာလာစရာရှိရင်လည်းပဲတယောက်တည်းပို့တယ်အဲ့လိုတယောက်တည်းကြောင်းကိုပို့တယ်တယောက်တည်းကြောင်းကနေပြန်ကြိုလာတယ်တခြားကလေးအိမ်ကိုအလဲသွားရင်လည်းခွင့်မပြုဘူးကိုယ့်အိမ်ကိုတခြားကလေးလည်းအလဲလာတာကိုလည်းပဲလက်မခံဘူးအဲ့လိုနဲ့ကြီးပြင်းလာတဲ့ကလေးတယောက်ရှိတယ်နော်အခုတော်တော်ကြီးပြီးတက်ကလေးရောက်ပြီသူ့မှာလုံးဝဖော်မရှိဘူးတငယ်ချင်းမရှိဘူးတငယ်ချင်းချင်းချင်းထားတယ်ဆိုရင်တော့မှနော်ပြိုင်ခိုင်းတယ်တယောက်တယောက် competition အပြိုင်ဆိုင်လုပ်ခိုင်းတယ်အဲ့တော့အပြိုင်ဆိုင်ကတော့အနေနဲ့အများလူတိုင်းရှိပါတယ်နော်မာနဆိုတာရှိနေသေးတာတို့တော့အဲ့ဒီအပြိုင်ဆိုင်ကတိတ်အားကြီးလွန်းသွားလို့ရှိရင်တယောက်တယောက်ရင်းနှီးမှုချစ်ခင်မှုဆိုတာမဖြစ်နိုင်တော့ဘူးနော်အဲ့တော့ဒီလိုကလေးတွေကအပေါင်းအသင်းညံ့သွားတဲ့အတွက်ကြောင့်ကြီးလာတဲ့ခါမှာတခြားလူတွေတော့သူတို့အပေါင်းဖော်ရင်းနဲ့သွားကြလာကြပျော်ပျော်ရွှင်ရွှင်နေကြတာကိုကြည့်ပြီးတော့ငါမှတော့အပေါင်းအသင်းမရှိဘူး lonely တယောက်တည်းဖြစ်နေတယ်နော်တယောက်တည်းဖြစ်တော့တခါလေစာအုပ်နဲ့ပဲဖော်လုပ်ပြီးတော့နေတယ်တခါလေ television video နဲ့ဖော်လုပ်ပြီးတော့နေတယ်တခါလေလည်းပဲစိတ်ကူးရင်ပြီးတော့နေလေးရှိတယ်နော်လက်တွေ့မှာလူချင်းတကယ်မေတ္တာကရုဏာအပြည့်နဲ့ယဉ်ကျေးမှုအပြည့်နဲ့ဆက်ဆံလို့မရလို့ရှိရင်တချို့လူတွေဟာစိတ်ကူးထဲမှာအဖော်ရှာတယ်နော်အဲ့ဒီစိတ်ကူးရဲ့အဖော်ဟာသူ့စိတ်နဲ့သူဖန်တီးထားတဲ့လူတစ်ယောက်ဖြစ်နေတတ်တယ်နော်ကြားဘူးလားတော့မသိအဲ့ဒါမျိုးဒီဘုံဘုံကတော့လူတွေအကြောင်းကိုအများကြီးလေ့လာတော့တချို့လူတွေမှာအဲ့လိုဖြစ်တာကိုတွေ့ရတယ်သူ့မှာစိတ်ကူးရင်အဖော်လေးရှိနေတယ်အဲ့ဒီစိတ်ကူးရင်အဖော်လေးနဲ့တခါလေတယောက်တည်းစကားပြောနေတာစိတ်ထဲမှာစကားပြောနေတာနော်အဲ့လိုလပေါင်းများစွာနှစ်ပေါင်းများစွာသူစိတ်ကူးရင်အဖော်လေးနဲ့ပဲသူစကားပြောတာကြာတဲ့ခါကျတော့အဲ့ဒီစိတ်ကူးရင်အဖော်ဟာတကယ်လူလိုဖြစ်လာတယ်နော်သူစိတ်ထဲမှာတကယ်လူလိုပဲခံစားရတယ်တခါလေသူကသူတယောက်တည်းထိုင်ပြီးတော့စိတ်ထဲမှာနှစ်ယောက်လိုဖြစ်နေပြီနော်ဟိုတယောက်အဖော်ကသူ့ကိုစကားပြောနေတယ်သူကလည်းအဲ့ဒီလူအဖော်နဲ့စကားပြန်ပြောတယ်တခါလေအဲ့ဒီအဖော်ကမင်းကလေးဆိုရင်ဟိုတယောက်ကယောက်ျားလေးဖြစ်ချင်ဖြစ်နေမယ်ယောက်ျားလေးဆိုရင်လည်းပဲဟိုတယောက်ကမင်းကလေးဖြစ်ချင်ဖြစ်နေမယ်အသက်အရွယ်ချင်းလည်းဓာတ်နုဖြစ်ချင်လည်းဖြစ်မယ်ကြီးချင်လည်းကြီးမယ်နော်ဒါပုဂ္ဂိုလ်ရဲ့ personality ပေါ်မှာလိုက်ပြီးတော့ပေါ့နော်အဲ့တချို့ဆိုလည်းပဲတကိုးရှင်ကြီးတယောက်ကသူ့ကိုကာကွယ်နေတယ်စောင့်ရှောက်နေတယ်ဆိုတော့သူအဲ့လိုခံစားရတယ်နော်သူ့ကိုမေတ္တာကရုဏာအမတန်ကြီးတဲ့တကိုးရှင်ကြီးတူကအမြဲတမ်းသူ့ကိုကြည့်နေတယ်အဲ့ဒါဘာလို့လဲဆိုတော့သူ့မှာအားငယ်စိတ်ရှိတယ်သူ့ကိုစောင့်ရှောက်တာကူညီတာကိုသူလိုချင်တယ်အဲ့ဒါဟုတ်သူမရဘူးမရတော့စိတ်ကူးနဲ့ဖန်တီးထားတယ်တကိုးရှင်တူကြာရင်အဲ့ဒါဘာဖြစ်လဲဆိုတော့ schizophrenia ဖြစ်တယ်စိတ်ယောဂဖြစ်တယ်နော်တော့လက်တွေ့အဖော်မရှိတော့စိတ်ကူးရင်ဖော်ရှာတော့တာနော်တချို့ကြောက်လည်းပဲခွေးလေးတွေကြောင်လေးတွေနဲ့အဖော်လုပ်ပြီးနေတဲ့လူလည်းရှိပါတယ်နော်တနာဖို့တော့အတန်ကောင်းပါတယ်ဒါကြောင့်ငယ်ငယ်လေးတဲ့ကလူတွေအကြောင်းကိုသိအောင်လေ့လာသင့်တယ်ကြီးလာတဲ့အထိလည်းပဲလေ့လာနေရဥမှာပါပဲဒါဆုံးကားတယ်လို့မရှိပါဘူးဘာလို့လဲဆိုတော့လူဟာအမြဲတမ်းပြောင်းလဲနေတယ်ကိုယ်တိုင်လည်းပဲအမြဲတမ်းပြောင်းလဲသွားနေတယ်ကိုယ်အိမ်မှာအတူတူနေတဲ့ခင်ပွန်းဖြစ်ဖြစ်ဇနီးဖြစ်ဖြစ် तू ကလည်းအမြဲတမ်းပြောင်းလဲနေတဲ့လူပဲဖြစ်တယ် तू ဟာအရင်လူမဟုတ်ဘူးအဲ့ဒါကိုနားလည်ဖို့လိုတယ်နော်ငါလည်းအရင်လူမဟုတ်တော့ဘူး तू ကလည်းအရင်လူမဟုတ်တော့ဘူး သူ့မှာလည်းပဲအသိအမြင်အတွေးခေါ်တွေသဘောထားတွေအကြိုက်တွေဝါသနာတွေဟာပြောင်းသွားနေတယ်ငါမှလည်းပဲအတွေးခေါ်ယူဆတွေအသက်ရကြီးရင်ကြီးတယ်လို့နော်ပိုရင်းကျက်လာတာတွေရှိတယ်ပြောင်းလဲသွားနေတယ်နော်အဲ့တော့ငါ့ကိုလည်း तू ဟာနားလည်ဖို့အမြဲတမ်းကြိုးစားရမလို့မယ်သူ့ကိုလည်းပဲငါနားလည်ဖို့အမြဲတမ်းကြိုးစားရမယ်လူတစ်ယောက်ကနောက်လူတစ်ယောက်ကိုသိပြီးနားလည်ပြီးနောက်ထပ်နားလည်အောင်ကြိုးစားဖို့မလိုတော့ဘူးဆိုတာမျိုးဟာဘယ်တော့မှမဖြစ်ဘူးနော်အဲ့တော့လူအကြောင်းကိုနားလည်ဖို့ဟာအမြဲတမ်းကြိုးစားနေရမှာဆိုတော့ငယ်ငယ်လေးတွေကလူအကြောင်းကိုသိဖို့ရသင်ပေးရမယ်ဒါမသင်လို့မဖြစ်ဘူးအခုခေတ်မှာကလေးငယ်တွေကိုကြောင်းထားတယ်ကြောင်းစာတွေကိုအများကြီးကြက်ခိုင်းတယ်နော်မိုးလင်း6နိုင်လောက်ကလေးကကျူရှင်သွားတာတွေ့ရတယ်နော်တချို့ညနေ6နိုင်9နိုင်ကြမှာကျူရှင်ကနေပြန်လာတာလည်းတွေ့ရတယ်နော်တနေ့ကုန်စာအုပ်ထဲကစာပဲကြက်တယ်ဒီကြားထဲမှာအချိန်လေးနည်းနည်းအားရင်ဘာလုပ်လဲဆိုတော့ television ကြည့်တယ်ဗီဒီယိုကြည့်တယ်နော်အဲ့လိုလူချင်းတကယ်နားလည်အောင်မကြိုးစားကြဘူးနော်လူဟာလူလောကမှာနေတာကိုယ်တိုင်လူဖြစ်တဲ့ကြောင့်အရေးကြီးဆုံးကလူအကြောင်းနားလည်ဖို့တခြားပညာမတတ်တာကကိစ္စမရှိဘူးလူအကြောင်းကိုနားမလဲတာကအမတန်ဆိုးတယ်အမတန်ကြီးမားတဲ့အခက်အခဲဒုက္ခတွေကြုံရတတ်တယ်နော်ကိုယ့်အကြောင်းလဲကိုသိမယ်လူတွေအကြောင်းကိုလည်းသိမယ်ဆိုရင်နော်အခုဒီထဲမှာလည်းတချို့အဲ့လိုပြောလို့ရှိတယ်တခြားလူလည်းပြောလို့ရှိတယ်လူတွေကြားထဲမှာအသားလေးနေသွားလို့ရတယ်ဘယ်သူနဲ့မှပฏิပက္ခမဖြစ်ဘူးဟိုအတားလေးနေတော့ရရဆိုတာကကင်းကွာပြီးနေတော့ပြောတာမဟုတ်ဘူးခင်ခင်မင်းမင်းရင်းနှီးနှီးရိုးရိုးသားသားပြောဆိုဆက်ဆံပြီးနေတော့လို့ရတယ်သူ
သူကောင်းမှန်းနဲ့ကောင်းတဲ့ချက်ကိုလည်းကောင်းမှန်းသိတယ်သူဆိုရင်လည်းပဲအဲ့ဒီဆိုတာကိုလည်းသိတယ်နော်အကောင်းဝင်ကြီးပဲမျောလင့်ပြီးနေတာမဟုတ်ဘူးလူဆိုတာသူလည်းပဲအကောင်းဆိုးရောနေတယ်ကိုလည်းပဲအကောင်းဆိုးရောနေတယ်နော်အဲ့တော့ကိုယ့်ရဲ့အမှားကိုယ့်ရဲ့ချွင်းချက်ကိုယ့်ရဲ့အားနည်းချက်တွေကိုလည်းကိုယ့်အကိုသိတယ်နော်ဒီတတိပဋ္ဌာန်တရားကိုရေရှည်အားထုတ်လို့ရှိရင်ကိုရိုးရိုးသားသားကိုယ့်စိတ်ထဲကိုကြည့်လို့ရတယ်ကြည့်တဲ့အခါမှာတွေ့လိမ့်မယ်ကိုယ့်စိတ်ထားကိုကတစ်ခါတလေကောင်းတယ်တစ်ခါတလေမကောင်းလူတစ်ယောက်ကိုတစ်ခါတလေယုံတယ်တစ်ခါတလေမယုံတယ်လို့ဖြစ်တယ်နော်ကြားတော့ကိုပြန်ကြည့်တော့ငါကနည်းနည်းမယုံသင်္ကာဖြစ်တတ်တဲ့စိတ်ကရှိတကူနော်အဲ့တော့ငါစိတ်ကိုငါနားလဲရမယ်ဒါကိုနည်းနည်းလျှော့ရမယ်နော်တခုမယုံသင်္ကာဖြစ်เสียရှိရင်တကယ်ပဲမယုံစရာအကြောင်းကခိုင်လုံရဲ့လားဆိုတာကိုဒါရှားရမယ်လူတိုင်းကိုယုံလို့တော့မရတာအမှန်ပဲနော်တိုးတော့တကယ်ပဲဒီလူတယောက်ကိုငါမယုံနေလောက်အောင်အကြောင်းခိုင်လုံရဲ့လားဒါကိုစဉ်းစားရမယ်စုံစမ်းလို့ရမယ်ဆိုရင်လည်းပဲစုံစမ်းကြည့်ပါနော်ဥပမာငွေရေးကြေးကိစ္စဖြစ်ဖြစ်တခြားကိစ္စတွေဖြစ်ဖြစ်ပြောရဆိုရမယ်ဆိုရင်မယုံရတဲ့လူကတော့မပြောသင့်ဘူးမယုံရတဲ့လူကိုပြောမိရင်ကိုကဒုက္ခရောက်တော့မှာနော်အဲ့တော့ယုံသင့်မယုံသင့်ဆိုတာကိုတော့ချင်းချင်းရမှာအမှန်ပဲနော်တို့တော့တစ်ဖက်သက်ကြီးဘာမှမစုံစမ်းပဲနဲ့တော့မဆွဆွဲသင့်ဘူးတချို့လင်မယားချင်းအဲ့လိုဖြစ်နေတာရှိတယ်နော်ဥပမာဒကာကြီးတယောက်ဆိုရင်သူ့ဒကာမကြီးကသူ့ကိုမယုံနော်အပြင်သွားပြီဆိုရင်စိတ်မချဘူးမေးတယ်စစ်တယ်အမြဲတမ်းပြီးတော့ပတ်ဝန်းကျင်မှာလိုက်ပြီးစုံစမ်းတယ်ဘသူနဲ့ရင်းရင်းနှီးသွားနေလဲပြောနေတယ်လဲဘယ်တော့မှမယုံတော့ကြားတော့ဒကာကြီးကစိတ်ညစ်လာတယ်အိမ်မှာမနေချင်တော့သွားချင်တယ်တခြားတနေရာကိုသွားချင်တယ်နော်အဲ့တော့မယုံရဘူးဆိုရင်လည်းပဲတိတိကျကျသိမှဒါကိုပြောဆိုဆွေးနွေးဖို့တင်တယ်နော်တိတိကျမသိဘဲနဲ့အပြစ်မရှိတဲ့လူတယောက်ကိုမယုံသင်္ကာကြာဖြစ်နေလို့ရှိရင်မယုံသင်္ကာဖြစ်တာကိုခံတဲ့လူဟာကြားတော့မခံနိုင်ဘူးမခံတဲ့ခါမှာကိုယ့်ကိုပြစ်သွားမှာပဲဒါမျိုးကဖြစ်တတ်တယ်နော်အဲ့ဒါမျိုးဖြစ်တတ်တယ်အများကြီးတွေ့ရတယ်ဒါကြောင့်ကိုယ့်အကြောင်းကိုသိအောင်အများကြီးကြိုးစားဖို့လိုတယ်ပြီးမှသူတစ်ပါးအကြောင်းကိုသိအောင်ကြိုးစားတင်တယ်နော်သူများအကြောင်းကိုသိချင်ရင်အရင်ဆုံးကိုယ့်အကြောင်းကိုသိအောင်လုပ်ရတယ်ဒါကြောင့်တတိပဋ္ဌာန်တရားထုတ်တဲ့ခါမှာကိုယ့်စိတ်ကိုသိချကြည့်ပါဘာတွေတွေးနေလဲဘယ်လိုခံစားနေရတယ်လဲနော်ကိုယ့်အကြောင်းကိုတောင်ကိုရာခိုင်နှုန်းပြည့်သိဖို့ကမဖြစ်နိုင်ဘူးနော်ဒါကြောင့်သူတစ်ပါးအကြောင်းလည်းပဲရာခိုင်နှုန်းပြည့်တော့မသိနိုင်ဘူးအဲ့တော့မသိဘဲနဲ့တော့တစ်ဖက်သက်ကြီးမထင်ထားပါနဲ့မဆွဆွဲပါနဲ့မသိရင်ကောင်းတာကတော့အကောင်းကိုပဲတွေးထားလိုက်ပါငါမှမသိပဲဘူးအဲ့တော့သူ့အကောင်းလို့ပဲယူဆလိုက်မယ်နော်အဲ့ဒါကဆက်ဆံရေးမှာပို့ပြီးတော့ပြည်လေတယ်နော် We are afraid we may say the wrong things behave inappropriately or do something silly လူကြားရသွားတဲ့ခါမှာတချို့လူတွေကစကားမပြောတတ်ဘူးနော်စကားမပြောတတ်တော့ငါတခုပြောလိုက်ရင်မစီလျော်တာတွေပါသွားမလားနော်သူများမကြိုက်တာတွေပါသွားမလားဆိုတော့တိတ်ဆိုးရင်တိတ်ကြောက်တယ်ကြောက်တော့လူကြားတဲ့ရောက်ရင်လည်းဘာမှမပြောဘဲနေလေးရှိတယ်နော်ဒီတိုင်းပဲနားထောင်နေမယ်ဒုက္ခရင်လည်းပဲတက်နေတော့လူကြားတဲ့မတော်ဘူးရှောင်တယ်နော်နောက်တခါကြီးတယောက်ကတော့ပြောရမယ်ဆိုရင်သူကနည်းနည်း depression ဖြစ်တယ်နော်ငယ်ငယ်တော့ကအင်မတန်အောင်မြင်တဲ့ပုဂ္ဂိုလ်ဟာအခုအသက်ကြီးလာတော့နည်းနည်းအရင်လောက်မလုံနိုင်မကင်နိုင်တော့ဘူးနော်အဲ့တော့အဲ့ဒါကြောင့်ကိုပဲသူစိတ်ထဲမှာတင်ငယ်တဲ့စိတ်ဖြစ်တယ်သူနဲ့တက်တည်ရွယ်သူတချို့ကြတော့လုံနေသေးတယ်အဲ့တော့ तू ကဘယ်လိုတွေ့လဲဆိုတော့သူတို့တောင်လုံနိုင်တာငါမလုံနိုင်တော့ဘူးနော်အဲ့တော့ကိုအထင်သေးတဲ့စိတ်တွေဝင်လာပြီးတော့အိမ်ထဲအင်ပြင်မထွက်ဘူးအိမ်ထဲမှာပဲနေတယ်ဘယ်မှမသွားဘူးနော်တားရင်နိုင်ရှိလည်းမသွားဘူးအဲ့တော့သူနဲ့တွေ့တဲ့ခါဒီဘုံဘုံကပြောတယ်တခါကြီးကအိမ်ထဲမှာကြီးပဲမနေနဲ့ကိုအိမ်ထဲမှာပဲကိုအမြဲတမ်းပိတ်ပြီးတော့လှောင်ပြီးတော့နေရတာစိတ်ထဲမှာညီးငွေ့တယ်နော်မပြောမရှင်ဖြစ်တယ်အပြင်လေးပါလေးခဏထွက်ပါ तू မထွက်ချင်ဘူးလူတွေနဲ့မတွေ့ချင်ဘူးအဲ့လိုဆိုရင်ကိုကားလေးနဲ့ကိုရှောက်သွားလိုက်ပါတပတ်နော်မရွှေရီကုံဖြစ်ဖြစ်ပါဖြစ်သွားပါဆိုအဲ့လိုလဲ तू မသွားချင်ဘူးအဲ့လိုမှမသွားချင်ဘူးဆိုရင်ရိတ်တာသွားပါလားနော်ရိတ်တာမှာတရားထုံးတဲ့လူတွေများတော့စိတ်အေးချမ်းတဲ့လူတွေရှိတာပေါ့နော်သူတို့ကိုမြင်ရတာကိုမှစိတ်ချမ်းသာတယ်နော်တနေ့ရောက်သွားလို့ဘုရားဖြစ်ဖြစ်ပေါ့ရွှေရီကုံစီတီသွားတဲ့ခါမှာတချို့တရားထိုင်နေတာတွေ့ရတယ်သူတို့ကိုတွေ့ရတာကိုကစိတ်ချမ်းသာလိုက်တာနော်ရိတ်တာတွေဘာတွေတွိုင်းလဲဒီလိုပဲဈဉ္ညာရှောင်ရင်းနဲ့တရားရှိမှနေတဲ့လူတွေတွေ့တယ်ထိုင်ရင်းနဲ့တရားရှိမှနေတဲ့လူတွေတွေ့တယ်မြင်ရတာကိုကစိတ်ချမ်းသာစရာအဲ့လိုသွားပါလားဆိုတာ तू ကမသွားခြင်းဘူးတဲ့ဘုန်းကြီးတွေနဲ့မှမသိပဲဘူးနော်ဘုန်းကြီးတွေဆိုတာတိတိမတိတိရတယ်အဲ့တော့ဘုန်းကြီးစီမသွားခြင်းလည်းကိစ္စမရှိဘူးရတယ်ကိုကတနေရာမှာအေးဆေးသွားထိုင်နေဆိုအဲ့ဒါလည်းမသွားခြင်းပါဘူးတဲ့နော်အိမ်ထဲမှာပဲနေပြီးတော့တနေ့ကိုမကျင်တတ်စရာပဲ तू တွေးနေတယ်နော်အဲ့တော့ तू ကအဲ့ဒါလိုစိတ်ညစ်စရာပဲအမြဲတမ်းတွေးပြီးတော့အပြစ်ကြီးပဲရှာပြီးပြောနေတော့ကြာတော့သူ့အိမ်ကသူ့ဇနီးကလည်းစိတ်ညစ်လာပြီသူ့သားသမီးတွေကလည်းစိတ်ညစ်လာတော့တချို့သားသမီးတွေဆိုရင်မနေတော့ဘူးထွက်သွားလိုက်တော့မတက်နိုင်တော့ဘူးတဲ့
နော်နေ့ရှိတဲ့အဆိုးတွေကြီးကြားနေရတယ်ညှဉ်းညူတာပဲကြားရတယ်ငါ့ကိုကိမဆက်ကြောက်ဘူးငါ့ကိုမလေးစားတော့ဘူးငါရင်တော့လုံနိုင်ကနေတော့ငါ့ကိုလေးစားတယ်အခုတော့ငါမလုံနိုင်မကန်တော့ငါမလေးစားဘူးအဲ့လိုဖြစ်တတ်တယ်နော်အဲ့တော့တချို့လူတွေကအဲ့လိုအကြောင်းကြောင့်ကိုပဲအပေါင်းဖို့ပိုးပြီးတော့ကင်းသွားတယ်တရားအထုတ်တဲ့သူဆိုရင်တော့နော်ဒီချက်ကမပြောလို့မဖြစ်ပြန်ဘူးနော် depression မဖြစ်ဘူးစောစောစီစီတွေကငငယ်တဲ့ကတရားကိုသိအချက်အထုတ်လာလို့ဆိုရင် depression ဘယ်တော့မှမဖြစ်ဘူးနော်အဲ့တော့မိတ်ဆွေတယောက်ကအကြောင်းတင်ဘက်ပါပဲသူကဘယ်လိုပြောလဲဆိုတော့သူအရင်တော့ depression ဖြစ်တယ်နော်တော့ကလည်းအမှန်တများတဲ့အတွက်ကြောင့်အစာအိမ်ယောဂါတို့ဘာလို့လဲဖြစ်တယ်တစ်ချိန်မှာတော့သူက operation တစ်ခုလုပ်ရတော့မှအချိန်နေရောက်နေပြီနော်ဒါကိုလည်းသူကအမှန်တကြောက်တယ်ငကိုတွေကလည်းနည်းနည်းကြောက်တတ်တဲ့သူပဲနော်အဲ့တော့အဲ့လိုအခြေအနေဖြစ်နေတဲ့အချိန်မှာသူနဲ့တွေ့တော့သူ့ကိုတရားထုတ်ပါလို့တိုက်တွန်းတော့သူစူးစမ်းကြည့်တယ်နော်မနေ့စောစောအိမ်ကနေလမ်းလျှောက်သွားသူ့အိမ်နဲ့မနီးမွေးရဇေဒီမှာသွားဖျားခဏရှိခိုးပြီးရင်9မိနစ်10မိနစ်လောက်တရားထိုင်တယ်ပြီးတခါပြန်ရှောက်ပြီးတော့ပြန်လာတယ်အဲ့ဒါလေးကိုမှန်မှန်လောက်တာနဲ့ကိုပဲတဲ့တနေ့တည်းလုံးသူ့စိတ်ကလေးကကြည်လင်းနေတယ်တဲ့နော်ခဏတစ်ဖြုတ်တော့မကြည်လင်တာတွေကတော့ဖြစ်တာပေါ့လေတို့ဆိုတာမရှိဘူးတဲ့ဒီလိုနဲ့တဖြည်းဖြည်းနဲ့ညအိတ်ခါနီးမှလည်းပဲတရားကိုရှိမှတယ်အဲ့လိုနဲ့ပဲတဖြည်းဖြည်းကြားတဲ့ခါကျတော့တနေ့တာလုံးခဏခဏတတိယတိုင်းတရားရှိမှတယ်နော်ကားမောင်းရင်လည်းပဲတရားရှိမှတယ်အရင်တစ်ခါပြောဘူးလို့ပဲတဏှာကြီးပြည့်တိုင်းတစ်ခါလောက်10မိနစ်2မိနစ်တရားရှိမှတယ်အဲ့လိုရှိမှတဲ့အလေးကျင့်များလာတော့အခုတော့အဆိုင်ရောဂါလည်းမရှိတော့ဘူး depression လည်းအရင်လောက်မဖြစ်တော့ဘူးနော်အရင်လောက်မဖြစ်တော့ဘူးဆိုပေမဲ့နည်းနည်းတော့ဖြစ်သေးတယ်ဆိုတော့ဒီပဲနော်ဒါကတော့ကိုတရားထုတ်တဲ့အသိဉာဏ်ရဲ့ရင့်ကျက်မှုပုံမှာမူတည်တာပါပဲနည်းနည်းလို့ရင်တော့အကျိုးနည်းနည်းတော့ရမှာနော်တိုးတော့သူအခုပြောတယ်အရင်တော့ depression တစ်ခါဖြစ်လိုက်ရင်တဲ့ဆေးတွေဘာတွေတောက်ရဆရာဝန်တွေဘာတွေတွားပြရ10ရက်15ရက်လောက်မပြေနိုင်ဘူးနော်အဲ့ဒီဟိုဘက်ပြေသွားပြီးတဲ့ဟိုဘက်နောက်ပိုင်းမှာတောင်မှလုံးလုံးကြီးပြေတယ်လို့မပြောနိုင်ဘူးအခုတော့တစ်ခါတလေအလုံးမှာအစင်မပြေလို့ဖြစ်တခုခုအကြောင်းကြောင့်စိတ်ညစ်လာတဲ့ depression ဖြစ်တယ်ဆိုရင်တဲ့နိုင်ပိုင်းလောက်ပဲနော်တရက်ထက်ပိုတာရှည်မခံဘူးတဲ့အဲ့ဒီ depression ဖြစ်ရတဲ့စိတ်ကိုပဲအကြောင်းကိုပဲအေးအေးဆေးထိုင်ပြီးတော့ကြည်ပြီးတော့တီးပြီးတော့ရှိမှလိုက်ရင်ပြေသွားတယ်နော်ဆေးတွေပါနေလို့ကိုမလိုတော့ဘူးနော်အဲ့တော့အဲ့ဒါလို့ကိုယ့်ဘဝမှာအခုမကြုံရသေးပေမဲ့ဒီနေ့မကြုံရဘူးလို့မပြောနိုင်ဘူးနော်ဒါတွေအတွက်ကြိုးကြိုးတင်တင်အမျှော်မြင်ကြီးကြီးနဲ့အခုတည်းကတရားကိုကြိုးစားမှာနော်နေ့တိုင်းကြိုးစားနေမှာအလုပ်လုပ်ရင်းနဲ့ကြိုးစားနေမှာစကားပြောရင်တွားရင်လာရင်ဆက်ဆံရင်းနဲ့လည်းပဲတတိနဲ့ကပ်ပြီးတော့ကြည့်ပြီးတော့သိပြီးတော့နေမှာပဲနော်A child neglected by busy parents who merely provide material needs is bound to feel unwanted and alone. ကလေးငယ်လေးမိဘတွေကတိတ်မပြုစုနိုင်ဘူးနော်အကြောင်းမျိုးကြောင့်ပေါ့တချို့လည်းမိဘတွေကခုနပြောလို့ပဲအမှုတန်းနေဆိုတော့တခြားကိုပြောင်းသွားလို့ကလေးကကြံရိတ်ခဲ့တယ်။တို့မွေးလည်းပဲမိဘနဲ့အိမ်မှာတော့အတူတူနေတယ်မိဘတွေကအင်မတန်အလုပ်များတယ်မနေ့6နိုင်နဲ့ည9နိုင်10နိုင်9နိုင်ထိအောင်အလုပ်နဲ့လည်းမပြတ်ဘူး။နော်သားသမီးနဲ့အေးအေးဆေးစကားပြောဖို့ရအချိန်လို့ဘာလို့မပေးနိုင်ဘူး။ကလေးကိုတော့ material needs အဲ့ဒါတော့ပေးထားတယ်နော် who merely provide material needs အင်ဂျီကိုစားပေးတယ်မုံဖိုးပေးတယ်ကျန်တာလည်းပဲအသုံးဆောင်တွေအကုန်လုံးပေးတယ်ဒါပေမဲ့လိုက်လဲမဆက်ဆံဘူးနော်ကလေးတယောက်ဆိုဘယ်လောက်ထိအောင်ပြောလဲသိလားသူအသက်20ကျော်ပြီသူ့အဖေကသူ့ကိုတဲ့သမီးလို့တောင်တစ်ခါမှမခေါ်ဘူးတဲ့ယုံနိုင်ပါ့မလားအဲ့ဒီကလေးပြောတာကိုကြားရတာနော်အဖေကသူ့ကိုတဲ့သမီးလို့တောင်တစ်ခါမှမခေါ်ဘူးချစ်တယ်လို့တစ်ခါမှမပြောဘူးတဲ့အမှန်တန်ခံစားချက်ပြင်းတာပဲကလေးစိတ်ထဲမှာနော်သူ့မချစ်ဘူးလို့ပဲသူခံစားရတယ်တဲ့အဲ့တော့အဲ့ဒါလို့ကလေးတယောက်ကိုအင်ကြီးဝတ်စားကစားစရာမုံဖိုးတခြားသူလိုချင်တာတွေပေးယုံနဲ့မလုံလောက်သေးဘူးနော်သူ့ကိုနားလဲဖို့သူပြောရဆိုတာတွေကိုလေးလေးစားစားနားထောင်ဖို့အများကြီးလိုတယ်All people feel lonely when, because of the lack of mobility, they are kept away in old folks' homes or excluded from activities of younger family members. နော်လူကြီးတွေကလည်းပဲ lonely တိတ်ဖြစ်တယ်နော်အဲ့တော့သူတို့မှာဟိုးတီတီမသွားနိုင်မလာနိုင်ဘူးအသက်ကြီးသွားတော့တချို့ဆိုရင်ခြေထောက်တွေဘာတွေကနည်းနည်းနားတယ်အယိုးအစစ်တွေကမကောင်းဘူးနော်ဖြည်းဖြည်းလှုပ်ပဲသွားတတ်တယ်သွားနိုင်တယ်တချို့ဆိုရင်လူကတွဲပေးမှသွားလို့ရတယ်အဲ့လိုဆိုတော့ဘယ်မှမသွားတော့အိမ်မှာပဲအနေများတော့တဖြည်းဖြည်းအပေါင်းအသင်းမိတ်ဆွေတွေနဲ့အဆက်ပြတ်တယ်တချို့ပြင်ဆင်ယူလိုက်တဲ့ဒကာကြီးတွေဆိုရင်အရင်တုန်းကသူတို့အိမ်မှာဧည့်သည်ပြတ်တယ်လို့မရှိဘူးအခုသူတို့အိမ်သွားကြည့်ရင်ဧည့်သည်မရှိဘူး
ဘယ်သူမှမလာနိုင်ကြအောင်နော်အဲ့လိုဖြစ်သွားတာတွေ့ရတယ်နော်အဲ့တော့ရင်းရင်းနှီးနှီးသိတဲ့မိတ်ဆွေမိသားစုတစ်ခုစုအကြောင်းကိုနည်းနည်းလေးပြောပြချင်တယ်သူတို့နဲ့ကဒီဖုံဖုံနဲ့တက္ကသိုလ်မှာကျောင်းနေဘက်ပါနော်အဲ့တော့သူ့အိမ်ကိုအလဲသွားတော့သူ့အဖေကနည်းနည်းဝန်းနေတဲ့အမူအရာကြီးနဲ့ပြောတယ်အရှင်ဘုရားတငယ်ချင်းကိုဆုံးမပါအောင်ဗျာတဲ့နော်အဲ့လိုပြောတာကိုကြားလိုက်တဲ့ဒီဖုံဖုံကနည်းနည်းတော့စိတ်ထဲမှာစိတ်ဆိုးရင်သွားပြီဒုက္ခပဲငါတငယ်ချင်းတော့ဘာတွေရှောက်လို့နေလဲမသိဘူးနော်ဘာလို့လို့တော့လို့တခါကြီးလို့တခါကြီးသမီးကဘာလို့လို့တော့ဆိုတော့သူတို့ကတပည့်တော်ကိုစကားမပြောကြဘူးတဲ့နော်ဒါအဖေရဲ့ခံစားချက်နော်သူတို့ကတပည့်တော်စကားမပြောကြဘူးတဲ့တပည့်တော်လူရမသွင်းတော့ဘူးတဲ့တပည့်တော်ကငငယ်လေးတွေကသူတို့ဘောရတဲ့အထိပညာသင်ပေးခဲ့တာတဲ့နော်ဒါနဲ့ဒီဖုန်းကလည်းဟာဒီကိစ္စကတော့ငါမေးဥမှဖြစ်မယ်နော်ဒါနဲ့တငယ်ချင်းနဲ့တွေ့တော့နင့်အဖေကြီးကပြောနေတယ်နော်နင်ကသူ့စကားမပြောဘူးဆိုလူရမသွင်းဘူးဆိုတော့မဟုတ်ပါဘူးဗျာတဲ့တပည့်တော်တို့မှာအလုံးများတယ်ဗျာတဲ့တပည့်တော်ပြောပြမယ်မနေ့9နိုင်ဆိုထပြီတဲ့နော်အဲ့ချင်းမတူနဲ့ထပြီးတော့မမြန်စားဖို့တောက်ဖို့ချက်ရတယ်ချက်ပြီးရင်ကိုယ်တိုင်မမြန်စားပြီးတော့တဲ့အဖေအတွက်စားဖို့ဆိုပြီးတော့ပြင်ဆင်ပြီးတော့ထားခဲ့ရတယ်ထားပြီးရင်အိမ်မှာသားတွေသမီးတွေရှိတယ်ကလေးတွေကိုကျူရှင်သွားပို့ရတယ်ကျူရှင်ပို့ပြီးရင် तू ကအလုပ်ကိုသွားရတယ်နော်သူ့အလုပ်ကလည်းပဲကုမ္ပဏီလုပ်ငန်းဆိုတော့မနေ့6နိုင်ဆိုရင်တယ်လီဖုန်းကလာပြီတဲ့ဘာလုပ်ထားဆိုတာကြီးကြိုတင်မှကြားနေပြီတဲ့ရုံးချိန်ကြမှမဟုတ်ဘူးတဲ့ဒီပြီးတော့အိမ်မှာတွေကဒီတယ်လီဖုန်းနဲ့လုပ်တော့ကားထဲမှာလည်းတယ်လီဖုန်းကပါသွားတယ်နော်သူ့ရုံးကသူ့ office ကနိုင်ငံခြားတခါလေလှမ်းခေါ်ရင်ခေါ်ရင်ချက်ချင်းကိုပြန်ပြီးတော့အကြောင်းကြားရတယ်နော်ခီးကလည်းအများကြီးတွားရတယ်ရုံးမှကြီးပဲအချိန်ပြည့်ထိုင်နေရတာမဟုတ်ဘူးရုံးရရင်ရုံးလို့ပြီးတော့ကြအပြင်ထွက်ဆရာရှိရင်ထွက်ရတယ်ခီးဝေးလည်းတွားရတယ်နိုင်ငံခြားလည်းတွားရတယ်အဲ့လိုဆိုတော့တဲ့တနေ့လုံးအလုပ်ကပင်ပန်းလာတယ်နော်ညနေကျတော့အိမ်ပြန်တဲ့ခါကျတော့အိမ်ပြန်ရင်းနဲ့လမ်းမှာတွေ့တဲ့ဆိုင်ကနေကိုလိုတဲ့အသုံးဆောင်ပစ္စည်းစားစရာလေးပါလေးလဲဝယ်ပြီးတော့ပြန်လာရတယ်အိမ်ရရင်ကမန်းကနရေမိုးချိုးပြီးတော့စားဖို့ချက်ရပြော့ရတယ်ချက်ပြုတ်ပြီးရင်ကလေးတွေကျွေးအဖေကိုကျွေးပြီးရင်တော်တော်မောနေပြီတော်တော်ပင်ပန်းနေပြီပင်ပန်းတော့ခဏလေးတယ်လီဗီရှင်းထိုင်ကြည့်ပြီးတော့ဆုံးအောင်တော့မကြည့်နိုင်ပါဘူးဗျာဘာပြနေမှတော့မသိတော့ဘူးတခါတလေတဲ့အဲ့ချိန်နေပြီတဲ့အဲ့ဒီချိန်မှာရှင်ပြတဲ့ခါကြီးကငါဘလို့ဖြစ်တယ်နင်တို့ငါ့ကိုပြစ်ထားတယ်နင်တို့ငါခရီးမဆိုင်ဘူး तू ကနေ့တိုင်းအဲ့ဒါပဲပြောတယ်ပြောတော့တပည့်တော်တော့လည်းအဲ့ဒါလည်းကြားလည်းမကြားကျင်တော့ဘူးဘာပြန်ပြောမှလည်းမသိတော့ဘူးဘာမှမလုပ်တတ်ဘူးနော်သူ့အတွက်လိုတာတော့အကုန်လုံးပေးထားတယ်တဲ့နော်ဘာထပ်လို့အမှန်တပည့်တော်လည်းမသိဘူးမသိတော့အဖေအိတ်တော့သမီးတို့လည်းအိတ်တော့မယ်ဆိုတော့အိတ်တော့တာပဲဒါတွေမကသေးဘူးနော်ဒီဒကာကြီးကဘယ်လိုပြောသေးလဲဆိုတော့တပည့်တော်မြည်တွေကတဲ့သူတို့တငယ်ချင်းတွေအိမ်ကိုအလဲလာတဲ့ခါတပည့်တော်ကသူတို့စကားဝိုင်းနဲ့ဝင်ပြောတာကိုမကြိုက်ဘူးနော်အဖိုးကကိုယ့်အကူအခန်းထဲသွားနေပါဟိုမှာတယ်လီဗီရှင်းသွားကြည့်ဗီဒီယိုသွားကြည့်ဆိုပြီးတော့အခန်းထဲကိုပို့လိုက်တယ်တဲ့တပည့်တော်သူတို့ကတပည့်တော်ဝင်ပြောတာမကြိုက်ဘူးတဲ့နော်အဲ့တော့ဒီအဖိုးကဘယ်နဲ့နေမလဲသမီးကလည်းစကားမပြောဘူးမြည်တွေကလည်းတိတ်အရောတွင်မလုပ်ဘူးသူတယောက်ထဲနေရတယ်နော်စားစရာတော့အပြည့်ရှိတယ်နော်အကြီးကျယ်လုံးလေးဖြစ်ပြီနော်အဲ့တော့ဒါကလူကြီးတွေအပြည့်ကြီးလို့လည်းမပြောလို့ဘူးကလေးတွေအပြည့်လို့လည်းမပြောလို့ဘူးနော်ဘသူအပြည့်လို့မပြောလို့နားလည်ဖို့လိုတယ်တက်နဲ့လောက်ညှိပေးဖို့လိုတယ်အဓိကအချက်ကအဲ့ဒီအဖိုးဖြစ်တဲ့လူကိုယ်တိုင်သူဟာသူတရားထုတ်ပြီးတော့အေးစစ်စစ်နေမယ်ဆိုရင်နော်သူ့စိတ်ကကြည်လင်အေးချမ်းတယ်နော်မနဲ့သူ့သားသမီးတွေကလှုပ်ပေးခဲ့တာလေးတွေသူစားပြီးတော့ဩငါသားသမီးတွေကအလုပ်တော်ပင်ပန်းကြတယ်နော်သူတို့အိမ်ကနေထိုင်ပြမြစ်တာပြုတ်မယ်ငါငယ်တုန်းကသူတို့ကငါပညာသင်ပေးခဲ့တယ်ကျွေးခဲ့တယ်မွေးခဲ့တယ်အခုသူတို့ကငါ့ကိုတစ်လှည့်ပြန်ပြုစုနေတယ်နော်ဒီလိုပြုစုတာကိုပဲကြည်ကြည်နက်နက်ကြည်ကြည်နူးနူးလေးခံယူပြီးတော့အပြင်အလုပ်ကိုသွားတဲ့သားတွေသမီးတွေမြေးတွေကိုအိမ်ကနေထိုင်ပြီးတော့မြစ်တာပို့ပေးနေမယ်နော်ကျမ်းမာကြပါစေဘေးရန်တွေကင်းဝေးကြပါစေလူရင်းဆန္ဒပြေဝကြပါစေစသည်ဖြင့်နော်ကျန်တဲ့အချိန်မှာလည်းပဲကိုယ့်အကိုထိုင်ရပဲဖြစ်ဖြစ်အဲ့ရပဲဖြစ်ဖြစ်လမ်းလျှောက်လို့ပဲဖြစ်ဖြစ်ရနိုင်တဲ့လောက်ကလေးတတိပဋ္ဌာန်ကိုပွားပြီးတော့ငင်းငင်းချမ်းချမ်းလေးနေမယ်ဆိုတော့အဲ့လိုဆိုသူ့စိတ်ကအထက်လျောက်တော့ကြည်လင်နေမှာနော်ကြည်လင်နေညနေကျရင်သူ့သားသမီးသူ့မြေးတွေပြန်လာရင်ဟာငါသမီးပြန်လာပြီဆိုတာလေးကို तू ကဝန်တာအားရလဲလဲလေးဒီလိုတခွန်းလေးပဲပြောလိုက်နော်ပြန်လာတဲ့သားသမီးဟာအိမ်ရောက်လာတဲ့အဖေကဝန်တာအားရနှုတ်ဆက်တာကိုရတော့နည်းနည်းကြည်နေတော့အခုဆိုရင်ဒီလိုမဟုတ်အိမ်ပြန်လာရင်အဖေမျက်နှာကြည့်တယ်အဖေမျက်နှာတိတ်မကြည့်ဘူးတိတ်မကြည့်ဟိုဘက်နှာနည်းနည်းသွားနည်းနည်းခောက်ဝေးရသွားရှောင်းနေတော့မျက်နှာမကြည့်တဲ့လူနာကိုမလာခြင်းဘူးဒါထုံးစံပဲနော်အလုတ်ကပင်ပန်းတာနော်ပြီးတော့
သူအဖေကြီးကအဖိုးဖွားတွေကအိမ်မှာနေပြီးတော့အဲ့လိုကြီးကြီးလေးလေးနဲ့နေပြီးဆိုရင်နော်တာသမီတွေကချက်ပြုတ်ပေးတယ်ဆိုရင်အားရပါရဝန်တာအားရစားလိုက်မယ်နော်ငါသမီးလေးချက်ပေးတာကောင်းတယ်ကွနော်စားမယ်ပြီးသွားပြီဆိုရင်သမီးဒီနေ့အလုပ်ပင်ပန်းသလားနော်တာဒီနေ့အလုပ်ကဘယ်နဲ့တော့အဆင်ပြေရလားပင်ပန်းသလားမေးပေါ်ရရင်နည်းနည်းတော်အောင်မယ်နော်အဲ့တော့အတိတ်ဘက်ကဘာလဲဆိုတော့ကိုကသူများစီကမေတ္တာနဲ့ဂရုစိုက်မှုကျင်နာမှုယူရမှုလိုချင်နေတာနော်လိုချင်နေရင်ဘာလုပ်ရလဲဆိုတော့ကိုကဥအောင်ပေးလိုက်ရတယ်အဲ့လိုဆိုရင်တာသမီးတွေကဟောအဖေနာနေရတာစိတ်ချမ်းသာလိုက်တာဆိုအနာလာထိုင်တယ်နော်အဖေကဒီနေ့ဘယ်နဲ့နေကောင်းလားနော်သမီးဟိုဟာလေးလောက်ထားခဲ့ဒီဟဲ့လောက်ခါအဖေစားပြီးပြီလားစားလို့ကကောင်းရလားမနှက်ဖန်ဘာစားကျင်တော့နော်ကျမရဲ့အခြေအနေကဘယ်နဲ့ရှိတယ်လဲနော်အဖေအပြင်သွားမလားဘယ်နေ့ဆိုရင်အားတယ်လေဖះလိုက်ဖို့မှာဒီလိုပြောခွင့်ဆိုခွင့်ရမှာနော်အခုတော့တွေးတိုင်းနင်တို့ကငါ့ကိုပြစ်ထားတယ်နင်တို့ကငါ့ကိုစကားမပြောဘူးနော်နင်တို့ကကျေးဇူးမတတ်ဘူးငါနင်တို့ငယ်ငယ်တော့ငါဘယ်လိုပြုစုခဲ့ရတာအခုငါကြီးတော့နင်တို့ငါ့ကိုမပြုစုဘူးနော်အဲ့ဒါလိုအပြောပါများတော့တာသမီးတွေကကြားတော့မတတ်နိုင်တော့ပါဘူးနော်အဲ့တော့ဘသူအပြစ်လို့မဆိုလိုဘူးနော်ကိုယ့်ဘက်ကကိုယ့်ဟာကိုတာဝန်ယူလိုက်ကြမယ်ဆိုရင်နော်ကိုယ့်ဟာကိုစိတ်ချမ်းသာအောင်တတိပဋ္ဌာန်တရားလေးပွားပြီးတော့နေလိုက်ကြမယ်ဆိုရင်ရင်းနှီးမှုပိုရှိလာမယ် loneliness ကတက်တာသွားမယ်စိတ်လည်းချမ်းသာမယ်အဲ့တော့ဒီပြဿနာအခုဒီမှာလဲဒကမာကြီးတွေအများကြီးပါတယ်ဒကာကြီးလည်းအများကြီးပါတယ်နော်အ ਨੇ နဲ့အများတော့ကြုံတွေ့ရမှာပါအဲ့တော့ပောပတနာမနေစေခြင်းဘူးနော်အင်မတန်ကျေးဇူးကြီးတဲ့မိဘတွေပါအဲ့တော့အဲ့လို loneliness ဖြစ်လာတဲ့ခါမှာတဲ့လောက်ရမယ့်ကိစ္စဘာလုပ်တင်တယ်လဲဆိုရင် accepting and befriending yourself ကိုလက်ခံဖို့ကိုမိတ်ဆွေဖြစ်အောင်လုပ်ဖို့နော်ဒီစကားကိုတော့ဘုံဘုံကတိတ်သဘောကျတာအရင်တစ်ခါလည်းပဲတရားလေးတစ်ပုဒ်ဟောခဲ့တဲ့ထက်မှာဒီအဓိပ္ပာယ်မျိုးပါတဲ့စကားလေးတစ်ပိုက်ပါတယ်နော် I make my mind my friend နော်အရင်တစ်ခါဟောခဲ့တဲ့တရားလေးပါနော်အဲ့ဒါတော့တချို့တော့နာဘူးတယ်တချို့တော့တိတ်ခွေရတဲ့စင်နာဘူးတယ်နော်မနာဘူးတဲ့ဒကာကြီးဒကမကြီးဆိုလဲအဲ့ဒီတိတ်ခွေလေးပါရှာပြီးတော့နားထောင်ကြည့်ပါနော်ကိုယ့်ဟာကိုယ်တရားအထုတ်ပြီးတော့နေတဲ့သူဟာသူ့စိတ်ကသူ့မိတ်ဆွေဖြစ်နေတယ်နော်အဲ့တော့ကိုယ့်ကိုအများဆုံးစိတ်ဆင်းအောင်လုပ်တာသူများမဟုတ်ပါဘူးကိုယ့်စိတ်ပါကိုယ့်အတွေးပါကိုယ့်ရဲ့သဘောထားတွေပါကိုယ့်သဘောထားမှားနေလို့ကိုယ့်ရဲ့အတွေးခေါ်တွေမှားနေလို့နော်ကိုယ့်စိတ်ကိုနားမလဲလို့ကိုယ့်စိတ်ကိုတည်ငြိမ်အောင်အေးချမ်းအောင်မထားတတ်လို့အဲ့ဒီစိတ်ကအတွေးတွေအမျိုးမျိုးတွေးပြီးတော့ကိုယ့်ကိုယ်ပဲပြန်နှိပ်စက်တယ်နော်အဲ့တော့ start by not rejecting yourself ကို reject မလုပ်ပါနဲ့နော်ငါမကောင်းဘူးငါဆိုးတယ်ငါအသုံးမကျဘူးအဲ့လိုဟာတွေမတွေးပါနဲ့နော်ငါမတက်နိုင်တဲ့ကိစ္စရှိလို့ငါတက်နိုင်တဲ့ကိစ္စရှိတယ်ငါဆိုးတဲ့အပိုင်းရှိလို့ငါမှလည်းကောင်းတဲ့အပိုင်းလည်းရှိတယ်ကိုလည်းပဲအကောင်းဆိုးနှစ်ခုစလုံးကိုမျှပြီးတော့ကြည့်ပါနော်ပြီးတော့ကောင်းတာကိုဒီနေ့တခြားပိုးပြီးတော့လှုပ်သွားပါနော်ဒီသတိပဋ္ဌာန်တရားအားထုတ်လာလို့ရှိရင်အလိုအလျောက်ပဲကောင်းတဲ့ဘက်ကတိုးတက်လာတယ်ဆိုးတဲ့ဘက်ကယော့သွားတယ်အလိုအလျောက်ဖြစ်လာတယ်နော်ဥပမာဆိုတော့ရုပ်စွာဆုံးပြောမယ်ဆိုရင်သတိပဋ္ဌာန်တရားထိထိမိအားထုတ်တဲ့ချို့ဆိုရင်စိတ်လိပ်ပါပြတ်သွားတယ်အရက်ပြတ်သွားတယ်နော်အပျော်ပါနည်းနည်းသွားတယ်ပြောမယ်ဆိုရင်တယ်လီဗီရှင်းနဲ့ဗီဒီယိုတို့ကစကြည့်တာယော့သွားတယ်မကြည့်ဘူးလို့တော့မဟုတ်ဘူးနော်တကယ်ကြည့်တဲ့မှတ်သားထိုက်တဲ့ educational ဖြစ်တဲ့ပညာရနိုင်တဲ့အကြောင်းအရာလေးတွေဆိုရင်တော့ကြည့်လိုက်တယ်အပေါ်လေးမကြည့်ဘူးရှော့လို့ရသွားတယ်နော်အဲ့တော့လူတော်တော်များများရဲ့ဘဝမှာဒုက္ခတွေအများကြီးကျင်ရတာဘာလို့လဲဆိုတော့မလုတ်တင်တာတွေကိုလုတ်နေတယ်လုတ်တင်တာကိုတော့မလုတ်ဘူးအဲ့ဒါကြောင့်ဒုက္ခတွေများနေတာနော်အဲ့တော့တတိပဋ္ဌာန်တရားအားထုတ်လာတဲ့ခါမှာဒီအတိအမြင်ကတစ်မျိုးလေးနဲ့ရင်းကျက်လာတဲ့အတွက်ကြောင့်သူ့မှာရွေးချယ်နိုင်တဲ့စွမ်းအားပိုကြီးလာတယ်နော်တပည့်တယောက်ဆိုအဲ့လိုပြောတယ်သူကနိုင်ငံခြားမှာနေတော့သူတို့မှာအင်တာနက်ကလွယ်လွယ်ကူကူသုံးလို့ရတယ်တဲ့ကွန်ပျူတာနဲ့အင်တာနက်တကဘာလုံးဆက်ထားလို့ရတယ်ကြိုက်တဲ့ information ကြိုက်တဲ့ entertainment နော်ခလုတ်ကလေး3-4ခုနှိပ်လိုက်ရုံနဲ့ချက်ချင်းရတယ်နော်သူပြောတယ်အရင်တရားအမထုတ်ခင်တော့ဆိုရင်တဲ့ခလုတ်နှိပ်လိုက်လို့ပေါ်လာသမျှကိုစိတ်ဝင်စားပြီးတော့အဲ့ဒါမဆုံးနိုင်တော့ဘူးနော်ပတ်စံလည်းအများကြီးကုန်တယ်အချိန်လည်းအများကြီးကုန်နေတယ်နော်အခုတော့တဲ့တပည့်တော်ဖုံပြောသလိုပဲတရားကိုကြိုးစားပြီးတော့အထုတ်ပါတယ်တဲ့နော်နိုင်ငံခြားမှာနေရင်းနဲ့ကိုအထုတ်တာနော်အထုတ်တော့တဲ့တွေးတာမှန်သမျှအကုန်လုံးကိုမယူတော့ဘူးတဲ့နော်တခုခုကိုမြင်ရရင်ကြည်နေရင်နဲ့နားထောင်နေနေကိုပဲဒီဟာရဲ့အခုကိုမြင်နေရကြားနေရတဲ့အကြောင်းအရာရဲ့တန်ဖိုးသူ့ရဲ့လေးနက်မှုအဲ့ဒါကိုသိချဖို့ညာလေးနဲ့အကဲခမ်းမိရသားဖြစ်နေတယ်နော်ကဲခမ်းမိသားဖြစ်တော့တိတ်တန်ဖိုးမရှိဘူးတ
တက်တက်အပြင်းပြေုံအပျော်တက်တက်ဆိုရင်တော့တဲ့ခဏနဲ့ပဲအဲ့ဒါကိုပိတ်ပလိုက်တယ်ဆက်မလုပ်တော့ဘူးနော်အဲ့တော့အဲ့ဒါလို့မလုပ်တင်တာတွေကိုမလုပ်ပဲနဲ့လုပ်တင်တာတွေပို့ပြီးတော့လုပ်လာတဲ့ခါမှာကိုလေးစားမှုချစ်ခင်မှုတိုးလာတယ် self respect တိုးလာတယ်နော်အဲ့တော့ကို reject လုပ်တယ်ဆိုတာ self respect မရှိတာပဲနော်ငါဘာမှမသိဘူးငါဘာမှမတတ်ဘူးနော်အဲ့လိုကိုယ့်ရဲ့အဆိုးတွေကြီးပဲကိုရှာကြည့်နေတာဟုတ်တရားထုတ်လာတဲ့လူကဘာမှမလုပ်ဘာမှမတတ်တော့မှနော်သူ့စိတ်ထားလေးကြည်လင်အေးချမ်းနေတာနဲ့ကိုပဲသူကျင့်နှံ့မှုရသေးတယ်နော်တက္ကမကြီးတယောက်ဆိုယောဂဖြစ်လို့ဘာမှမလုပ်နိုင်တော့ဘူးသူဘာပြောလဲဆိုတော့ဒီလေဘင်းကအထက်နော်ကြည်လင်ရှိနေတော်ပြီးတဲ့ကျန်တဲ့တကူလုံးဘာဖြစ်ဖြစ်တယ်သူတရားအထုတ်လို့ရရင်သူ့ဘဝအတိတ်ပဲရှိသေးတယ်သူကျင့်တတ်ပါတယ်နော်သူ့ကြောင့်တော့အသေးစိတ်ပြောချင်ပေမဲ့အချိန်သိမရပါဘူးနော်အတိတ်ပဲကဘာလဲဆိုတော့ဒီတရားကိုထိထိမိကြိုးစားအားထုတ်လာတဲ့လူဟာလေဒီအလုပ်တစ်ခုနဲ့ကိုပဲကိုလေးစားတယ်ကိုချစ်တယ်ကိုတန်ဖိုးထားတယ်ကိုဘဝကိုကျင့်တတ်နေတယ်ကို reject မလုပ်ဘူးနော်ကိုအထင်မသေးဘူးဒီချက်ကအရေးကြီးဆုံးပဲ This happens too often so try and be your own friend နော်ကိုမိတ်ဆွေကောင်းဖြစ်အောင်ကြိုးစားပါနော် Being alone does not mean being lonely for you still have yourself to be with နော်အဲ့တော့ being alone နဲ့ being lonely နဲ့မတူနော် being alone ဆိုတာတကိုယ်တည်းဖြစ်နေတာအနားမှာဘယ်သူမှမရှိတာနော်အဲ့တော့အနားမှာဘယ်သူမှမရှိတာအဖော်ပဲနေတာလို့ပြောလို့မရဘူးလားထင်စရာတော့ရှိတယ်နော်မဖြစ်ဘူးတကယ်တရားကိုအားထုတ်နေတဲ့လူဟာအနားမှာဘယ်သူမှမရှိပေမဲ့အဖော်မဲ့လို့အားငယ်နေတဲ့သဘောမျိုးနော်အဖော်ရှာနေတဲ့သဘောမျိုးမရှိဘူးနော် being lonely ဆိုတာအဖော်မဲ့လို့အားငယ်နေတာအဖော်ရှာနေတာနော်အဖော်ကိုလိုချင်နေတာကိုတရားထုတ်ပေါ်နေတဲ့လူဟာအဖော်ကိုမရှာဘူးအပြစ်မှမရှာဘူးနော်အဖော်မရှိပါလားဆိုပြီးတော့အားမငယ်ဘူးမကြောက်ဘူးနော်သူတရားထုတ်ပြီးတော့ပဲသူကျင့်နေတယ်သူစိတ်ကသူ့အဖော်သူတတိကသူ့အဖော်တတိပဋ္ဌာန်ကအဖော်ဖြစ်နေတယ်နော်အဲ့တော့ဒီတတိပဋ္ဌာန်အဖော်ကိုတိတိကျကျအဖော်ကောင်းဖြစ်လာအောင်နော်ကိုယ်နဲ့အမြဲတမ်းနေတဲ့အဖော်ဖြစ်လာအောင်ကြိုးစားရမှာနော်တကယ်တော့ ultimately we are lonely နော် ultimately we are each of us are lonely ဘာလို့လဲဆိုတော့နောက်ဆုံးအချိန်မှာအနားမှာပဲဖော်ရှိမလဲဘယ်သူဖော်ရှိမလဲနော်အနားမှာလူရှိပေမဲ့အဖော်မဖြစ်တော့ဘူးအဲ့တော့နောက်ဆုံးအချိန်မှာသတိပဋ္ဌာန်အဖော်နဲ့ပဲလက်တွဲပြီးတော့ဘဝတန်တရားခီးကိုတွားရမှာပါနော်ဟိုဘက်ဘဝကိုတွားရတယ်ဆိုတော့ပေါ့နော်ဒါပြောစဉ်ပြောရမယ်ဆိုရင်တေဂာနီးမှာဘယ်သူ့ကိုဖော်လုပ်မလဲတေဂာနီးမပြောနဲ့နော်ဒီဘုံဟိုတလောကပြီးခဲ့တဲ့2လလောက်ကျော်လောက်ကတော်တော်ကိုအကြီးကျယ်ကိုနေမကောင်းဖြစ်လိုက်တာနော်တစ်သက်လုံးအဲ့လောက်ပြင်းပြင်းထန်ထန်နေမကောင်းဖြစ်တာဒီတစ်ခါပဲအရင်တော့ကဖြစ်ဘူးပေမဲ့ဘယ်လောက်မစိုးနော်ဘယ်လောက်ထိအောင်အားနေသွားလဲဆိုရင်မျက်စိဖွင့်လို့မရတော့နော်စကားတခွန်းပြောဖို့တော်တော်ကိုပင်ပန်းတယ်ခန္ဓာကိုယ်မှာအသေးတွေကလည်းရောင်အစာရင်ရောင်ဘေးလုံးကလည်းရောင်တယ်အဆုတ်ထက်မှာလည်းပဲနည်းနည်းရောင်တယ်လို့ထင်တယ်နော်ကြက်နေတယ်အသက်ရှူရတာသိကြက်တယ်အကျိတ်တွေရောင်နေတာလည်းဘင်းကြီးကိုဖုထွက်နေတာနော်ခေါင်းအင်မတန်ကြိုက်တယ်နားကြိုက်တယ်ခေါင်းမူတယ်ပြုတ်ချင်းအန်ကျင်းနေတယ်နော်လုံးဝမထနိုင်တော့ဘူးအဲ့ရမှာအိတ်နေရပြီနော်ပိန်သွားတာလည်းပဲအသားနဲ့အစီလုံးဝမရှိတော့ဘူးနော်ပျော့ချွဲချွဲနဲ့အယိုးနဲ့အရေလောက်ရှိတော့တာနော်ပါဇက်ထဲကိုရေကိုဇွန်းနဲ့ထည့်ပေးရတော့တာဂလူးကို့စ်အရေကိုဇွန်းနဲ့ထည့်ရတယ်ထပြီးတော့ထိုင်ပြီးတော့မတော့နိုင်ဘူးထားလိုက်ရင်ထူပေးလို့ထားရင်တော့မှထိုင်မိတာနဲ့တပြင်းနဲ့မောတာကိုမခံနိုင်ဘူးနော်တွေးအားကအင်တန်နေသွားတာဟီမိုကလိုဗင်က 60% ကျော်လောက်ပဲရှိတယ်တခါလေးပြောခြင်းပေမဲ့ဘာမှပြောလို့မရဘူးဘယ်လောက်ထိအောင်တခါလေးပင်ပန်းလဲဆိုရင်ဟိုဘက်ဒီဘက်စောင်းနေတာပြောင်းနေတာတော့မှပြောရမှာပင်ပန်းတယ်မပြောဖြစ်ဘူးနော်အဲ့ဒီအချိန်မှာဘယ်သူ့အဖော်လုံးမလဲအနားမှာတော့ထိုင်နေတဲ့လူတော့ရှိပါတယ်သူတို့အဖော်မဖြစ်ပါဘူးနော်ပြုစုတော့ပြုစုပေးပေမဲ့ကိုခံစားနေရတာတို့တကယ်မသိနိုင်ဘူးအဲ့ဒီခါမှာတရားကိုပဲတည်တည်ချာထိထိမိဖြစ်အောင်ရှုမှတ်ရတာနော်ခန္ဓာကိုယ်နာနေတာကိုလည်းတစ်ခါလေးသိတယ်တစ်ခါလေးမခံနိုင်တော့ဘူးအမတန်နာတယ်အမတန်ကြိုက်တယ်နော်အဲ့ဒီခါမျိုးမှာအကယ်၍တရားမှမရှိမှရင်မနဲ့နေမလဲနော်ဝေဒနာခံပြီးတော့အဲ့လိုမရတာလည်းရက်ပေါင်းများစွာနော်အမတန်လုံးလေးဖြစ်မယ်နော်
အင်မတန်စိတ်ဆင်းရဲမယ်ဒါပေမဲ့တရားနဲ့ရှိမှပြီးတော့နေတော့စိတ်မဆင်းရဲပါဘူးအဲ့ဒါကြောင့်လည်းပဲတရားကိုပိုးပြီးတော့နှစ်သက်တယ်နော်ကိုမပဲနာတော့လည်းပဲစိတ်မှမနာအောင်နေဆိုတာဒီလိုနေရမှာကိုပြောတာဆိုတာကိုကောင်းကောင်းနားလည်အဲ့တော့ကြိုးကြိုးတင်တင်အဲ့ဒီတတိပဋ္ဌာန်တရားကိုကိုယ့်ရဲ့ကိုယ်နဲ့မကွာတွားလျာအမြဲတမ်းပါတဲ့မိတ်ဆွေကောင်းဖြစ်အောင်လေ့ကျင့်ပြီးတော့ပြုစုပြုထောင်ထားပါအဓိကအထက်တက်ခါကပြောချင်တာဒါပဲနော်ဘယ်တဲ့ဘယ်ရွယ်ရောက်နေလုံနေပါအခုကစလို့လည်းနောက်မကြသေးပါဘူးနော်လုပ်လို့ရသေးတယ်အဲ့တော့ဒီနေ့တော့အချိန်တလောက်ပဲရတယ်လို့ထင်တယ်နော်အဲ့တော့လူရင်းပြောချင်တာကတော့ကိုအဖော်ကောင်းဖြစ်အောင်လုပ်ပါနော်တတိပဋ္ဌာန်တရားကိုကိုနဲ့မကွာအမြဲတမ်းပါတဲ့အဖော်ကောင်းဖြစ်အောင်လုပ်ပါတခြားအဖော်ကတော့အဖော်ကောင်းကအခါအားလျော်စွာရတဲ့အခါမှာတော့ရမယ်အဖော်ကောင်းမိတ်ဆွေကောင်းကိုလိုချင်ရင်ကိုတိုင်ကလည်းပဲအဖော်ကောင်းမိတ်ဆွေကောင်းပီသအောင်နေလိုက်ပါနော်တော်တော့ပါပြီ